Mingla Bashin, Maha Yuju Chenema Chuzulai Bade Nesing Dinsabini De, Yamazaga Zagatim Yago, Tijin is so you know, Kube, Maha Yuju Chenego, Sakailo Talino Manachana in Queni, Yaningana in Que Chenai, Zagatim Yago, Dinsabido Mapillo, Matila Busra Mapialia, Kaulambo, Lane Gule, Natabu Mamineono, Maha Yuju Chenego, Mayoji Shude, Deo Chinzi Dango, Jesu Demarishin. ไอ้จม้าดอลิสีซ้าส่งเนี่ยผีซ้ายงลุบละแกปี้ๆเจ้าเสียทองอ้าบาพี่โลเนี่ยเนี่ยชักเกียวจะพูดไกลโลละงาชักเกียวจะว่าไม่ไกลกูเนี่ยๆลงจะพูดไกลมางั้นเนี่ยโลยินเนี่ยไม่ก้องหรอกดิเอ้ยไม่ก้องหรอกไม่ไกลมาอันเนี้ยกูอ่อเลยโลงาเปียวละงาจ้องเสียทุรตุคอนี่แหละดิงากูโลคว้าแม่สระเนี่ยตีอ่ะจ้าปลาไหลจ้าปลาไหลอะช่องมาโลคอไหลก่อนจ้องมา ไม่เป็นไรเนี่ยเสกิโอจะพูดว่าแท้ไก่แบบนี้ล่ะไม่เลยงั้นเอาไปกันเนี่ยไก่มาเอาอัทโทรโลขอโลนี่โน้ตเปล่าท่านอัทโทรโลขออัทโทรโลขอเลยอ๋อเอ๊ะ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 อัทโทรโ
ဲဆိုပြီးတော့ယူလာပေးတာကဲစာစာစာနေအဲတကယ်ကြီးမင်းစိတ်တက်တက်စာတော့အတို့ကနေဘွက်မလားဘဒါမင်းပြဿနာမင်းဝယ်လားမဟုတ်ဘူးလားလေငါ့ကိုနက်စုံနိုင်ကြွေးပါလားစာဘူးမစာဘူးချစ်ဆွေငါငါစေတနာကိုဖေးတရားပြောင်းလုပ်တယ်ဘာဟာဟုတ်တယ်နေရလေပေးတရားမှာဝေဒနာရင်းနဲ့ရှောက်ရင်လေသိတယ်လို့တကယ်ရမှာမဟုတ်ဘူးဟာဟုတ်လားမေယောတန်းစားနဲ့ဖြည့်ပြီးနေရတယ်။အော်မင်းစားတဲ့အချိန်တော့အဲ့တန်းစားကိုခမမမိထားစမ်းပါလား။မမေရလေ။တားရဲ့တွေ့တားရဲ့မှာတန်းစားနဲ့ပဲလဲပတ်နေတာမမေရခဏမမိထားလို့မရဘူး။ဒီမှာသာသမင်းမစားရင်ကတာအကြောင်းမဟုတ်ဘူးနော်။သမင်းစားရင်မှကလို့ဖြစ်တာဥရပြက်ကုန်လည်းမယ်။ချစ်ပါလေ။အဲသမင်းစားပြီးမှတာမကပါဘူးမမေရဲ့။အချိန်ခါနဲ့ကြည့်ပြီးတော့ကတာပါ။ကဲပါဟုတ်ပါပြီ။ခုလိုလို့ဆိုတော့သမင်းစားလိုက်အောင်ပြီးရင်သားနဲ့မိမိနဲ့ဆွေးနွေးကြရရှိသေးတယ်ဟာမေးသားကိုမခိုင်းကြရှိဘူးဩဘာမှမခိုင်းပါဘူးငြိမ်နေစမ်းပါစကားပြောကြရရှိတယ်ခိုင်းသားဝါဒနာပါတဲ့အလုပ်ကိုအချိန်ပြည့်စိတ်ဝင်စားနေတာလက်ချင်ညာတောင်းပါတယ်ဒါပေမဲ့ဘဝမှာတစ်ထည့်အရေးကြီးရာရှိပြီးတော့ရတယ်ဟုတ်ပါရဲ့မေသားရဲ့ဥတီချက်ဖြစ်တဲ့မြမဒန်ဆာကဘာသိစေရမယ်ဆိုရဲ့ကြီးရွယ်ချက်ကတော့အရေးကြီးပါတယ်ဟုတ်တယ်လေမေမေရဲ့ပိုတလောကဆိုရင်ကိုရီးယား K-pop တို့ဒန်ဆာကဒီလိုလာရလေသားဝါရဲ့သူတို့စီကိုသွားနေအောင်လုပ်ရမယ်လေမေမေရဲ့ဩမေမေပြောတဲ့အချိန်မှာဆိုရာကတာတွေမပါဘူးသားရဲ့အဲ့ဒါမိမိရဲ့ရည်ကြီးရယ်။မင်းရဲ့အိမ်တော်ရဲ့ကိစ္စကိုပြောနေတာ။ဟိုဘာလို့လုံးနေရ
ာလေမိုးကအချိန်ခါမဟုတ်ပဲနဲ့ရွာလာများနေတော့ဒီမေအေးများမိသလားမမိပါဘူးဖျားများဖျားကျင်နေသလားဩဘာလို့ဖျားရမှာလဲမမိကကြောင်ကနန်းနေပြောနေတာ ఓ မင်းရဲ့အိမ်တော်ဝင်းကိစ္စပြောတာခရောင်ကနန်းလားမမိကရုပ်ရည်ကြည့်လာပြောတာ ఓ ဒီလိုပြောဖို့အချိန်ယူနေရကြပြီမမိရဲ့ตาเอ๋ยไอ้หนอไอ้กิส่าเนเน่ซ้อบาได้เลยมิเน่ตาบัวอ๋อเลยออมเมียนน่ะแดนซ่าเตี่ยวขึ้นน่ะตีสอดขึ้นได้ล่ะตาเอ๋ยไอ้หนองจะอยู่มากูวาทนาบาได้ลูกกูตุออมเมียนนี่อันตรายบาอะน่ะเมเมตุ้ยบัวลูอเน้สุบะဖြစ်ပါเลยตาเนี่ยอยู่พี่တော့มาตาเนี่ยวาทนาจิไม่ตู่ผู้สู้ช็อกไก่มาอะกะจะเมเมเว้ใส่เนี่ยมาเฮ้สินจีดิเป้มินเน่เมเมอ่ะใส่เนี่ยอ๋อซีซั่นนี่ซ้วยพี่ตาเฮ้เมเมบลูซีซั่นนี่ซ้วยท่าอ่ะเลยเมเมอ่ะตาบิเบ้เมษวยมูกอกอุจ่อซาตีเหรอล่ะตีเหรอดิตูเนี่ยเบซาไม่รู้ล่ะโอ้ไอ้ตะเนี่ยบาเปียวเนี่ยล่ะตู้ตะมีเลยอ่ะออซีมาจ้องตั้วตัดนี่ล่ะอะคูเปลี่ยนหยอกล่ะพี่ตู้ตะมีอืมเมเมเมียนมูรู้ล่ะเมียนมูตาเนี่ยไม่เมียนมูเลยอืมซ้องตั้วไอ้บิเบ้เนี่ยเมียนมูมาไม่ออกหูโอ้ช่วยด้วยส่งไลค์ด้วยเนี่ยล่ะแห่อ๋อบดุมาเลยไม่เมียนมูเนี่ยตาเนี่ยบลูโลเบซามาเลยเมเมอ่ะเมียนมูเสียไม่รู้อู้จ่อซาน่ะเมเมรู้สัวต้วนติอสินติอาหลงเปียวพี่สุบิดาหลบป่ะเมเมเยหลบป่ะเนเมเมช้าพูดเหมนะไอ้น้องผู้พยาเนซินเมเยตัดทุทุโหดิพี่ก็สึกไม่ทูดอกอูเมเมตัดทุดอกล่ะเมเมอ่ะแหละตกตะเกียให้เปียวเมเนดาลันจังไม่ต้วนเนเมเมโหดิเคสาမျိုးสุดาอ่ะเลยหลูจี้จินสกาเปียวเนไม่ปี้บ่บูเมเมเยตาโลหลูเงยจินจินน่ะกี้เฉิงหมดโหลบาเดตาอขุ่ยยินไปบ่เมเมเยเนาะဟဲ့ဟိုမိုးကောက်မနေရလေနင်းလိုက်တော့မလို့လားမလိုက်ပါဘူးမေမေရယ်ပုံလိုက်နေမကောင်းဘူးဆိုပေမဲ့တခါတလေရောမိတက်ပါတယ်မေမေရတောင်းလေအဲ့ကောင်မလေးရဲ့ဖုန်းနံပါတ်ကလေးပဲပေးပါကောင်းပြီပေးမယ်ဆက်ပြောင်းဆက်ရမယ်နော်တိုင်မရှိပဲဖုန်းလေးရောင်းစားထားလို့လိုင်းမမိတာဘူးလားမပြောနဲ့ကြိုးဖုန်းမှာပေးမယ်ကြိုးဖုန်းလေးလိုင်းဖုန်းမှာဒီဖုန်းလေးအကုန်လုံးကြိုးပဲ့နေမေမေမမသိလားငါပေါ်တော့ကြိုးပြတော့မယ်။အာအဲ့ဒီသွားပြီ။ရင်းလေးချက်။ကျင်မရရှင့်အိမ်တော်ကြီးကြောင်ပြောလာပြီဆိုတော့သူ့ရဲ့ချွေးမနေရမှာတပတ်မှမြင်ထားလို့လာမသိဘူးနော်။ဘယ်သူနဲ့ပြီးသားမလို့ပြောနေတာလဲ။သိပါလေ။ကျမများဖြစ်မလားလို့ဘယ်နဲ့နှိုက်စားကြည့်တာ။ကြော်စရာထောင်းပြာ။ခွာကြတဲ့ပြန်ပြီးတော့ဘုလိုလဲခွာမင်းကတော့မနှောင်းနဲ့ငါတကယ်ညှင့်နေရတော့မင်းတို့ကငါတကယ်ညှင့်နေကွာငါတို့လည်းဝိုင်းပြီးစဉ်းစားပေးကြအောင်ဒီကိစ္စအန်ဒီရရှိတယ်မင်းရလဲရှင်းရှင်းဝေးစဉ်းစားမနေပါနဲ့ကွာမပတ်ပြီးလို့မှမရတာအဲ့တော့မင်းအမေကိုပြောထားခဲ့တဲ့အတိုင်းကမာလေးရှိဖုံးဆက်လိုက်ပြင်ကီးချိန်ကြည့်လိုက်ပါဟောဟုတ်ကဲ့သူနဲ့ညှိပြီးညှင်းလို့ရညှင်းလိုက်ပါဟဲ့နေရလဲစားကြည့်လိုက်ဟောမောမင်းဆန်ဟောပါမောမင်းဆန်ပြောနေတာလေကျွန်တော်ရဲလင်းထပ်ပါဘေးကရဲလင်းထပ်ခမည်းမိဘရဲ့ရန်ကုန်ကတော်မြင့်မြင့်ထွေးရတာပဲအော်အဲ့ဒီစပိတ်ခိုင်းရတာလားဒီကမောမင်းဆန်အချင်းရတာမလို့အကိစ္စရှိလို့လေကိစ္စကိုပြောနေတယ်အော်ချင်းကဘာမှမပြောနဲ့ကျမကဘာကိုသိရမှာလဲကျွန်တော်နီအကိစ္စကိုဦးကြီးချင်းစကားပြောထားချင်တယ်။အဲ့ဒါအောင်ဆို။ကိစ္စလား။အကိစ္စဆိုရင်တော့ပြီးပါရဲ့။ပြောပါ။ဟာအဲ့ကျွန်တော်တယောက်တည်းပြောလို့မရဘူး။ပြီးမှာမသိဘူး။ပြောတဲ့ငယ်ရဲ့ရှိ။ဘယ်မှာမှလုံးဝပြောပါလဲ။အာရှုပ်ကုန်ပြီ။သူတို့လည်းဘာလို့ပြောခိုင်းရမှာလဲဗျာ။ရှင်မနှစ်ယောက်ပြောမယ်ဆို။ကျွန်တော်ပြောတာကကျွန်တော်နဲ့ခင်ဗျားနဲ့နှစ်ယောက်ပြောမှရမယ်ပြောတာ။အော်။ဟုတ်လား။အားလို့ရှင်ရှင်ရောအဲ့တော့ခင်ဗျားဘယ်လိုသဘောရလဲရှင်ရောကျွန်တော်ကတော့လူငယ်ချင်းကင်းညီအောင်ပဲလို့ပြောလို့ပါကောင်းပါပဲအဲ့တော့ခင်ဗျားမိုးကုန်မှနေရကျွန်တော်ကရှန်ကုန်မှ
တော့လို့ဆိုတာ။ဟာ?ကျမရန်ကစမ်းလာနိုင်တော့ရန်ကုန်ရဲ့ယာဉ်ဥပပြင်းတယ်။ပြီးတော့ကျမမြန်မာပြောင်းတာလည်းမကြသေးဘူး။ကျွန်တော်လည်းမိုးဘူးကိုတက်မလာနိုင်ဘူး။ဘာလို့လဲဆိုတော့ကျွန်တော်မအားဘူး။ဘာဘာလုပ်လို့ကြာလဲ။ဒန်ဆာ။ကျွန်တော်ကဒန်ဆာတန်တန်းတက်နေတာဗျ။အော်။အလုပ်ကြီးကြိုင်ကြီးနော်။ဘုံနေထောင်နိုင်လား။ဟုတ်ပါဘူး။အော်၊နက်ကလေး။ဘာရှာပြောနေလဲ။ဒန်ဆာလေ။Hello, hello. မင်းမ။အဲ့ဒီဘက်ကလိုင်းသိမ့်မကောင်းဘူး။ခုနကကျွန်တော်ခင်ဗျားပြောရတဲ့စကားလေးပြန်ပြောပါ။ဟာ။ဟိုချင်းရဲ့အလုပ်ကအလုပ်ကြီးကကြီးလို့ပြောတာလေ။ခင်ဗျားကျွန်တော်မနှိမ်နဲ့။ဒါကျွန်တော်ရဲ့ဝါသနာဗျ။ညီမဒန်ဆာကဘာကိုရောက်စီရမယ်။ကြွေးကြော်ရှင်းလား။ဟုတ်လား။မအော်စီမာနေတဲ့ချိန်တော့ပါတော့လေ။ညီမပြရဒန်ဆာတောင်းမှမတွေ့ခဲ့ဘူး။ငါအဲ့တော့နည်းနည်းတော့များပါဘူး။ဒန်ဆာကျွန်တော်ရဲ့ရှင်မှန်းချက်။ကြီးမားဆုံးရှင်မှန်းချက်ပဲ။ရှင်မှန်းချက်။ရှင်ရဲ့ရှင်မှန်းချက်ကဘုရားထုတ်တဲ့ရက်တွေလိုလားပါ။ဒီဆက်လို့မရရင်မရရင်ခင်ဗျားလည်းမဆိုင်ပါဘူး။အဓိကခင်ဗျားကျွန်တော်ရဲ့ဝါသနာထဲနေ။ဟာ?အခုချိန်မှာအဲ့လိုပြောနေလို့မရဘူး။ကျမတို့နှစ်ယောက်ကဘဝတစ်ခုထူထောင်ဖို့တော့ဆွေးနွေးနေရ။အေးဆွေးနွေးရဆိုတော့ခင်ဗျားမှကျွန်တော်ရဲ့ဝါသနာကိုအထင်မကြီးတာ။ခင်ကြီးစရာမှမရှိဘူးခင်ဗျားကျွန်တော်အဲ့ဒါကိုတော်တော်နေပါပြီမခင်ဗျားလူငယ်တရားခေပညာတက်မဲကလေးတယောက်ဖြစ်နေပြီအဲ့လောက်တော့ပိန်ရလိုက်ငါပိန်မရဲ့ဘာပြောလဲကြားတဲ့တိုင်းပြောတာဗျာမခင်ဗျားကျွန်တော်မိဘရဲ့မိတ်ဆွေရဲ့သမီးဖြစ်နေလို့မို့ဆိုမလွယ်ဘူးဘာလို့ချင်လဲပြောဘူးဘင်းကြီးဆွေးနွေးရမှာဘယ်နဲ့စစ်တွေထားဖြစ်ပြောနေရဘူးဒီမှာဒီမှာကျမရှင်းနဲ့ရန်ဖြစ်နေဖို့အချိန်မရှိဘူးကျမရှင်းလို့မအားဘူးကျွန်တော်လည်းမအားပါဘူး။မိမိဆက်ခံရတာကျွန်တော်ဆက်လိုက်။ကျမကလည်းဖေဖေရဲ့ဆန္ဒကြောင့်ရှင့်ဖို့လက်ခံပြီးပြောနေရ။ဒီမှာကျွန်တော်လူရင်းမဲ့ပြောမယ်။ကျွန်တော်မိမိကကျွန်တော်ပြောတယ်။ခင်ဗျားနဲ့ကျွန်တော်လည်းတယောက်တစ်ပုံတယောက်ကြည့်ရမယ်။အဲ့တော့ခင်ဗျားရဲ့ဓာတ်ပုံဘိုင်ဘာနဲ့ကျွန်တော်ပို့လိုက်။ကျွန်တော်တစ်ပုံပြန်ပို့ဒါပဲ။အမေလေးရှင်နဲ့ဘိုင်ဘာနဲ့ပို့လိုက်။ထာအောင်လေးစီသွားလို့လားဟာသွားတော့မှာမသိနေနေရုပ်ရည်ကြီးထားဆိုငါကောင်းလေးစီများသွားလို့လားလို့မသွားပါဘူးဓာတ်ပုံရိုက်ပြီးမို့ငါတို့တကယ်ဟေးအဲ့ခဏလေးအေးသွားလေးလိုက်မလဲနဲ့မလဲနဲ့ဒီထဲကောင်းနေဒီထဲလေးပဲကောင်းလာပါမလားလာအေးကောင်းနေကောင်းနေထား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 လူလေးပါလားဟို Facebook ပေါ်မှာလေးကောင်မလေးတင်နေကြပါဦးဟိုနည်းနည်းချောင်းချောင်းသားလို့နှာခမ်းလေးဆူပါလို့မေ့ရရွဲ့အေးရရမလဲငါကြည့်နေရငါလွတ်တက်ပါရဲ့ဟဲ့နေရပြီရပြီရပြီရိုက်တော့လာလေးရိုက်တော့ငါရပြီကြည့်ဦးဒီထားတော့နော်အေးပါအဲ့ရပြီလာလာလာကြည့်ရပွားနေအဲ့ဒီကြော်စရာတော့ကြော်စရာတော့မတက်ရလားမတက်ပဲရမှာလားဟာမတက်မြင်တော့မင်းကဘာလို့ရှင်းနေလို့လဲဩမသိဘူးဒါပေါ်နေညာရှင်းခိုင်းလို့လားလို့ရှင်းစရာမလိုမင်းမတက်ပဲရလားမင်းကတက်ပုံရမယ်တကယ်တကယ်မင်းချိန်တယ်ပုံစံရှင်းလို့မဲကောက်သူဘလို့ပဲဖြစ်ဖြစ်ကွာ
ဒီမိန်းမနဲ့ကလေးတော့ဘယ်လိုမှမဖြစ်နိုင်ဘူး။ကျမနဲ့ပါ။ဒီရထညွန်နဲ့ကဲငါ့ဘုံပြက်သွားပြီလား။ငါ့ဘုံပြက်သွားပြီလား။မဖြစ်ပုံမှာဘာမှမဖြစ်ဘူး။ဟောဘက်ကနေသူ့ဘုံပွေးလိုက်ကြည့်နော်။ဟဲ့။ဟဲ့။အချောက်ကြီး။အဲ့ကောင်လည်းအချောက်လား။အချောက်လားဟုတ်လား။ဟဲ့လားကြောင့်ဟောဘက်ကနေရန်တွေ့နေရ ਉ ။ဟဲနီယာလေဟဲတထေးသားတော့ဒီပုံစံဖြစ်နိုင်မှာမလားတပုံသူပို့ရလीနီယောဒီကိစ္စအမှန်လားဆိုတာတော့ဒေတာစုံစမ်းရမယ်ဟိုတက်လိုက်နေရလားဟာကျော်စရာတော့တက်လိုက်ချင်းမင်းယူတော့မသွားလိုက်လားဟိနင်းကတက်လို့လားတက်တာကျစွေဟေးကားကြလိုက်အာဟာလေဟာဒါရိုဘော့ဆိုက်ရောက်ကလေနင်ကဆိုက်ရောက်နဲ့မတူဘူးစီရရလူကြီးစောက်တီးရမရတယ်လို့လင်ငန်းဆွဲနေတာပြောသေးရတော့နိုင်ကောင်းကတော့မတည့်ဘူးကြာတော့ဆိုက်ရောက်တော့ရိုဘော့ရိုဘော့ရဲလင်းထက်ဒီပေးဘာကိစ္စရှိလို့ကျော်စရာတော့ဘုံရတယ်။အဲ့ဒီပုံကမင်းဖုန်းနဲ့ရိုက်ထားတာလေ။ဘာဖြစ်လို့ဒီပုံသမီးနဲ့ရှိပို့တာလဲ။မင်းရတယ်။တောက်ပဲအပြစ်မပြောနဲ့မင်း။သူ့ဘက်ကတောက် Viber နဲ့ရင်စပို့တာလေ။ပမာလည်းပြအဲ့ပုံ။ဟုတ်။မင်းရတယ်။ဟိုတစ်ခါတော့လည်းကြည့်ပြီးပြီလေမင်း။ဒီမှာ။အာသူ့ရဲ့ပုံမဖြစ်နိုင်ဘူး။နော်မင်းကဟုတ်ကောကပုံကိုဘုကပြန်ပို့တာနေ။ဘယ်လိုပဲဖြစ်မင်းမင်းဟာ။အဲ့တော့ ਨੇ ကိစ္စဘလို့မှမဖြစ်ဘူးဟုတ်ပြီအဲ့ဒါဆိုလို့ရှိရင်မိမချစ်ရမယ်လို့ရှိတာရှိသေးပါဦးတားရဲ့အာဟုန်တမတန်စားပဲရှိပါတယ်တားချစ်ရမယ်ချစ်သူဆိုအဝေးကြီးမှာပဲရှိနေမှာအေးအမေအတွက်ကတော့ตาရဲ့အိမ်တော်ကြီးကအရေးကြီးဆုံးပဲအဲ့တော့အမေကตาကိုအချိန်တလပေးမယ်အဲ့အချိန်တလအတော်တွင်းမှာตาရဲ့ဖူးစာဘက်ကိုတွေ့အောင်ရှာဒီအချိန်တော်တွင်းမှာตาရဲ့ဖူးစာဘက်ကိုတွေ့အောင်မရှာနိုင်ဘူးဆိုရင်သမီးလေးမိုးမြင့်ဆန် ਨੇ မင်းကိုစီစဉ်ပေးရမယ်ဒါပဲตาကိုခွင့်ပေးရအတွက်ကျေးဇူးအများကြီးတင်ပါရမယ်ตาကြိုးစားပါမယ်ကျော်စရာထောင်းမင်းကောတားတော်ကြီးလို့မခေါ်နဲ့လေကွာမင်းနဲ့ငါနဲ့ကရွယ်တူပဲလေဟိုခါတိုင်းနာနာပြပြခေါ်လို့တားကြီးတော့လောက်လိုက်ဘယ်ကကျော်စရာထောင်းလဲအမေဟဲ့အမေနင်းကငါရဲ့အမေဒါဆိုတော်ပြင်းပြင်းထွေးပေါ့တိတ်ဆန်းအဟုတ်ဘူးနှစ်ပြည်နှစ်ရွာကလာတဲ့အမေဟဲ့အမေဟုတ်တော့ကွာမင်းကလည်းကျော်စရာထောင်းမှာမဟုတ်တော့တာနဲ့ဝင်ဘူးနေရာလေအမေနှုတ်ကဖွင့်ပါဟင်ငါကနှုတ်ကမဖွင့်လို့ဘယ်အဖွင့်ရမလဲအမေအမိုင်မဲရှင်ကုလတော်မူပါကိုပြစ်ရှိလဲခြေပါသည်ဆယ်ပြစ်ရှိလဲခြေပါသည်အမေအေးဟောဒီယာဘုဒ္ဓဖူးသားကြီးအတွက်ဖူးစာနှက်ခက်ရွေးပေးဖို့ကြွလာတာဟေးအာဟုတ်လားအာဟုတ်ကဲ့အမေရှိပါမိတွေးဟေးဘယ်လိုခေါ်လိုက်တာတော့ကျွန်တော်မှာအမေရရှိပြီးသားလေအဲ့တော့နောက်ထပ်အမေဆိုတော့မိတွေးပေါ့တိတ်ဆန်းနေဖေဦးရဲ့လေးကိုလည်းငါမလိုချင်ဘူးနေမိလွဲလည်းငါမတော်ချင်ဘူးကဲပါနေငါ့ကိုနောက်တော့ကံတော်လုပ်နေငါပြန်သွားပါဟာပြန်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 ဟာတကိုင်းနေတာတော်ရဲ့ဘူးစာနဲ့ခက်နဲ့ဘူးစာရှင်ကိုမိတော်ဘူးပါခင်ဗျမနှက်ဖန်ပါနေလဲဟိဒီဝါလီနေပါမင်းအေးငါခံရမှာအာဒီဝါလီခံတာနဲ့ရောသွားတာဘာနေနံလဲလို့မေးတာကြာသာပြေးနေပါမင်းအေးမနှက်ဖန်ကြာသာပြေးနေမှာဟောဒီယာဘုဒ္ဓသားကြီးအတွက်ဖူးသားရှင်ကိုတွေ့မှာပါတော်ကြီးအမေခေါင်းပေါ်မှာဘာရောင်လဲဆိုတာကြည့်လိုက်စမ်းအဖြူရောက်နေပါမေးအေးဆံပြူသွားကျုံးနေပြီပေါ့ကွယ်အေးဘုမမခေါင်းစီကိုပြောတာဟောအနည်းအောင်ပါအမေအေး
မနက်ဖန်ကြာသာပရိနိမအနီရောင်ဝတ်စုံကိုစင်မြန်းပြီးစီးတော်ရင်အင်္ဂါနံကိုစီးပြီးလမ်းခွက်ရမှာဟေးဟာဟဲ့မစ္စီဘီကအမိုက်ကစီးရဟဲ့ကဟမ်ဘာလဲသူနက်မမဲလိုက်တယ်ဆက်ပြီးတော့ဆိုရမှာအမေစပိန်ရလားအင်္ဂါနံဆိုပြီးရောဟေးအော်ဒါဆိုရင်တားတော်ဟာစပိန်စီးပြီးတော့ဖူးစာရှင်ကိုထွက်ရှာမှာပေါ့နော်ဟေးတိုက်တိုက်ဆိုင်ဆိုင်ကြီးတွေ့လာတဲ့ကြာသာပရိယသမီးကတော့မင်းရဲ့ဖူးစာရှင်ပဲဟေးအော်ဟုတ်ကဲ့ဟုတ်ကဲ့မေအမေနောက်တော့ကြွားပြီဟာမေကတိုးတာအော်အေးတာကိုဟဲ့ကြားဟောပုတ်ပါအေးနေပါလေကတ်ကြအောင်လို့ဟောရပြောတာဖတ်ဖတ်မော်ရင်ပန်းနောက်ကကြာကဲရလိုက်ပါဦးမပါနောက်ဘာလို့ကြတာတော့မကရဲ့အမေကလည်းမဟုတ်ဘူးဟာရက်ကခိုင်းနေရက်တော့ကခိုင်းနေဖိတော့ကွာထွေးကရုံနဲ့ဟောကြွားပြီအဲ့ကောင်ကဘာလို့မသိကြရအောင်ခဲနင်းတော့ကလည်းအော်အေးငါတော့နောက်မှပြန်ဆက်မယ်နော်ဒါပဲဟဲ့မင်းမင်းနဲ့အောင်ဒါဘာလို့တားလဲနင်းနဲ့ဘောက်ချရှင်းမလို့အော်နင်းရောဝေတာလုပ်နေရလားမဟုတ်ဘူးလေဘာလို့ရှောက်ပြောတာငါနဲ့ရင်မင်းကမှနင်းနှောက်ထားတဲ့ကိစ္စကိုရှင်းမလို့ငါဘာနှောက်ထားလို့လဲနင်းအခုမှဘာမှမသိကြအောင်ဆောင်ဒီမှတော့တော်တော်ပိုင်တက်နေအာနင်းကဘာဆိုင်တော့ဝင်ပြောနေဟာသူကမတငယ်ချင်းလေตุนเนี่ยยิมี้โง่อ่าอ่องเลยไปด่าဟုတ်တယ်အခုနင်းညောင်လေยิมี้อ่ะငေါ့ပါအကန်လေးပြောနေအဲ့ဒါငါ့လက်ပါဆိုင်လို့လဲနင်းတို့အချင်းချင်းအစင်ပြောင်ညှိပေါ့ဟာငါတို့ချင်းချင်းပြည်လဲပြီးသားနင်းဝင်ပြီးတော့ဆက်စုနင်းဝင်ပြီးတောက်ကြီးတွေပွားလို့ကျုပ်ကုန်ငါငါဘာတောက်ကြီးမှမပွားပါဘူးဟိုအော်ရလေဟိုยิมี้နဲ့နဲဆိုလို့ငါသူ့ရဲ့ဖုန်းနံပါတ်လေးပေးလိုက်အဲ့ရှုပ်ကုန်တာပေါ့အဲ့ဒီအော်ကြီးဆိုတော့ยิมี้စီကိုနေ့တိုင်းဖုန်းနေဆက်တယ်အဲ့ဒီကောင်ညံနေညံမဲတွေတုံးနေညာနေညာနဲ့မဟုတ်ဟိုအဲ့ဒီကောင်မဲလာအကောင်မဲလာဆိုအနည်းရောငါအညိုအရင်လေးဟာဟဲ့ဘာဆက်ရရှောက်မပြောနဲ့လေရှောက်ရကိစ္စသူ့နဲ့ပဲရှင်းအေးဟုတ်တယ်နင်ရှင်းပေးဟာဘာမှရှင်းစရာမလိုပါဘူးဟာငငယ်ချင်းတယောက်တူတော့ဘာဖြစ်လဲဟာအဲ့ဒီကောင်ငငယ်ချင်းဖြစ်ရှင်နေတာမဟုတ်ရင်မေးကိုငါစီကကြော်ကျင်နေတာဒါတော့ဟဲ့မင်းကိုပါမသွားဘူးနင်ရဲ့စီယုံထားမှာဟာဟောငွေရတာပြနေတာလေဟုတ်တယ်ကဲရွေများယမင်းငါပါသွားကြလို့ရှင်နင့်ကိုငါယူမယ်ဘာပြောရဲမိမိမျက်နှာမဲနဲ့ဒီလိုစကားမျိုးပြောရဲဟဟလားငါတော့မရောက်ဒါပဲရဟဲ့ဒါရောက်မလို့အလုံးဟာလားပြင်းပြပြနင်ပဲစားပါငါယူမယ်အဲ့ယူမယ်ဆက်ပေးပါခင်ဗျာနန်းလေးနည်းလောက်ဆက်ပေးပါတော်တော်ပါခဏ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 လေးခဏလေးနေပါဦးခဏလေးနေပါခင်ဗျားနဲ့ကျွန်တော်နဲ့တိလို့လား။အိုးကျမကိုအကူအညီလေးပေးပါ။တို့တို့ကျမကိုလိုင်းနောက်ရှက်နေလို့အကူအညီပေးတော့ပါနော်။ခင်ဗျားဘာလဲသူ။ဟာကြာတာပဲသမီးပါ။အော်အရင်ကရှင်ကမင်းနေတည်တယ်ဒီမှာကျမဒုက္ခရောက်နေလို့အကူအညီပါအောင်။ခင်ဗျားဘာလဲ။ဟာမင်းမင်း။ तू आ आ आ အားလုံးမလို့။ခင်ဗျားတို့တွေကလည်းလမ်းလေကောင်းကြီးမှာမင်းကလေးတွေကနောက်ရှက်တယ်ဆိုတာအဲ့ဒါအမှုနော်။ကျွန်တော်နေရာမှာရဲဆိုရင်ခင်ဗျားတို့အော်တိုဝင်သွားပြီ။အဲထဲရောက်တဲ့အခါကျရင်လည်းကိစ္စနဲ့ဝင်လာရဲဆိုဝိုင်းသမခံရမှာဘာလိုက်လာပြောနော်ကုလန်းကိုသွားတယ်အကျွန်တော်အိမ်လေအော်ဒါခမိုင်းဟုတ်တယ်ကျွန်တော်မညီကို10ရောက်တော့ဟာဆင်10ရောက်တော့မွေးလိုက်လားဟုတ်တယ်မွေးတယ်ကျွန်တော်ကငယ်တော့ကျွန်တော်အကိုရေပေါက်ဆက်ပြောခေါ်လာဟိုဟိုဟိုလေးကိုရောက်စလုံးအိမ်မှာရှိတာရှိရအခုချိန်တော့ဆိုရင်ဝိတ်ဆော့ရလူကဆော့အောက်ဆင်ထုတ်ရလူကထုတ်တိုင်းကျတဲ့လူကကျင့်နေတာမောင်ပြောကျွန်တော်ပုံစံပြောဟုတ်မခေါ်ပါနဲ့ဟုတ်မခေါ်ပါနဲ့ဟုတ်သူတို့ကသူတို့ကြင်ပါလေအနောက်ရှက်ဖြစ်သွားအောင်ဟုတ်ဒါအခုအေးကျွန်တော်တို့သွားရမယ်နော်ခိုးလန်းခိုးသွားရမယ်ဟုတ်ဆရာမေနေရနေဟာဟုတ်ကျေးဇူးတင်ပါတယ်အကိုရဲ့ဟိုတက်တက်ဆိုင်အခုအိမ်ရှိမှာဖြစ်တာဆိုတော့တော်သေးတာပေါ့ဒါကျွန်တော်အိမ်မှာမဟုတ်တာဟုတ်တယ်လေဟိုလူရီဒီလိုပဲရှိန်သွားတော့ပြောရတာပေါ့ဗျာအဲ့ဆိုရင်ဟိုအကိုရီဆိုတာလည်းတကယ်မရှိဘူးထင်တယ်နော်ကျွန်တော်တအူးဒီတော့တာခမည်းကိုကူညီရတာတဲ့ခမည်းကကြာတာပရိသမီးဆိုတေးကြတာရှင့်ဘာလို့မရလဲရှင့်ဘေးရင်စရာလားဘေးရင်စရာတော့မဟုတ်ပါဘူးဗျာဟောခမည်းသာကြာတာပရိသမီးဆိုရင်ကျွန်တော်ခမည်းနဲ့တန်ငယ်ချင်းဖြစ်ချင်တာရှင့်ဘာပြောလို့ကြာတာပရိသမီးကိုမှဟိုရွေးပြီးတန်ငယ်ချင်းဖြစ်ချင်တာလဲဘယ်လိုလုပ်ပါလဲကျွန်တော်တခုခုတောက်ရင်းနဲ့စကားပြောကြတာပါဗျာအော်ကျမမတောက်တတ်ဘူးရှင့်ဟောကျွန်တော်အေးလေးပါရုပ်ပြောအော်ဟောအဲ့ဒါတောက်တယ်တောက်တယ်ဟိုရှင့်ကျမကိုကူညီထားတာဆိုတော့ကျမပဲတိုက်မယ်နော်ကောင်းပြီလေအဲ့ဒါဒီနားမှာဆိုင်ရဆိုင်ရှင်ကျွန်တော်အမှ
哎呀，咱俺这表叔来，哎呀，咋嘞？没有到那呢，俺们家里有苦人说。我打算俺路那边拿鸡毛。那你妈有么好办？俺的奶奶妹妹啊，今年是马上就是高龄了。哦，咋嘞哩？咱大伯的邓妞嘛，学妹，你别看人家长得也漂亮。这种邓眼睛，饺子也穿出来些，都穿出来了。 我这点那点白的，俺路外表嘛好，那个了。哦。哦，都还好了一点。哦，这种话嘞，这种话都在俺路在讲，别不着。他妈妈生母的嘞，家大不离，得米嘞。你等眼睛去看一下没？所以，就弄这种东西。俺讲，我看那俺讲的来不及了。 家里的米要来下，这是在这边来拉手。嗯，要紧嘛这种，你忘记？我已经看见了嘞，哦。啊啊啊！妈妈，我这种苞米的，你要那，看见你要那，都来了，我打好别了吧，别了，看见嘞。啊，这种呢，呀，啊，不会嘞。啊，不会呢呀，我等下真的就找你玩了。嗯，俺路嘞，咱们路下来。啊，就是明天嘛，哦。 那是今朝肉，弟妹你过来呀。好。咦，是是，奶奶，我你怕来着？啊，你不要，所以吧，别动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 。哟，我来看你呀嘞。今朝天都不美，干嘛天冷，别动，别动，要嘛毛了。下来呀，我过来，过来，拿过来。哦，好嘞。 嗯，他那我啊，他家大伯的庙嘛，看见了是不？我第六看没到，还有多大木的？俺们妈来抢他嘛了，真的压他嘛了，他没叫家嘛了，不露表了，没有血的。我讲了没变？看哪，我还说我没那边进来了，我家进来了，俺说我别进来，我大妈没过来，我又要来了，家买一堆买来，干啥干的呀？没啊，没啊，你家这种琵琶没，你到那边。 下来，我们忙啊！这种啊，咱啥别进来。嘿，你看，家大不里头没有对比，你来表的，对待有没出道呗？再端着。叫谁啊？这，都没挂吧？哎，差不多。嗯，哎，你那上没有俺们用的了，哥。 不收了，你俺来不录表来干了，啥了吧？别俺没来啥路面了，对了。别人好像干过地呗。真的？你把我，我从好接待，家大不里都没有没得给多少了。嗯，那没不管了。哎呦，没了没了。嗯，没得了，表了也他妈白。好，都。 来啦！俺俩这马表啦，没那几位表的。哦，那个没，这叫那点是搞没办法表来呢，不过，哟，俺这来菩萨也表了，下辈子嘛，管下辈子嘛。哎，苏大林。嗯，苏大林。哎，表吧，我先家大林都没来家。对啊，都在那来些。台湾几天呗？嗯，表没说呢。对啊，俺也菩萨先去了没？在哪边？俺怕说这马，这都弄个表弄那边，你也弄没包。 俺那你来的，没来，苏大林，第一遍呢，表演的嘞，没啥个呢，就这马上，这都啥？哦，算了，俺那没办法，俺得给他办几万。啊，有喽，你就表来嘛，表来。成，你看俺这菩萨像下边那样的，你没跑来喽？那偏没你不如打下边了吧，过马就没压了。压力太。进来。啊，不会。来来来来来来，这边来，这边来。不露腰了嘞。哼，露了嘞，来来露苗了。啊，压完了，压完了，我俺俺到这吧。 俺妈俺奥姆尼，不管哩，俺老外等眼睛那些小小来没家。你表来不管事了，俺这都不来。啊，妈，卖给了吗？都说啊，我单身等俺回来。俺没好不啊，今朝俺爷爷等眼睛呢。哦，哪里啊？巴黎嘞？苏州。路没了。嘿，现在这么一年三张单哩，俺这把变成哪条来着不？路对呀，路看伊拉面，咱那巴黎来了，你也没事了。 要家了没嘛了？得行了不？啊，吃了呗。这个饺子也成啥赌博？哦，那个东西，那个东西。你留俺老王家了吧？俺给他办啥？不能要了。成，谁说的？
ke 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 aku cuma alu ah tengah jenis ke tuai. Mesti apa? Mesti apa? Tua cawzia tu ko atau ne? Tua cuci apa? Cuci. Tua aku buat ne. Okay, cuma sekarang malah sih. Sorry bah, no. Cuma nama aku buat mah. Tua lah, wanita bah. Okay, tua wanita bah. Okay. Hei, ah, belum kau cakap dah le. Tua atau lo berkor ah? Eh, atau. Mee ada apa? Eh, dia, eh, uji mah boh. Ngah tengah jam, mee tengah jam ni. Nenek itu lah. Coba buat lor. Ni orang lulu, siang pin dia ada aje ber. Okay, tu yang lah wan tawar eh, di lah. Ah, okay okay, tu yang wan tawar. Ah, tu ni lembu ya. Udah sah tina ulah beli lah lah. Tu ni sah lama lah. Ah, sah lama lah. Ah, asal cilu ya lah. Ah, ya ya, cilu ya. Thank you lah. เยชูพี่โดชวยเนี่ยไปตั้วไม่รู้แหละไปไม่ตั้วหรอกไม่ติดอยู่เลยโหชวยนี่ล่ะสรอกอเปญญาตั้วไม่รู้ล่ะอ๋อกูว่าไอ้มันนี่แหละชวยเนี่ยดาซวยอะล่ะบ่ใจเดบ่อ่าใจดาบ่อยากจะเลี้ยวกาอะล่ะบ่ยังใจล่ะบีซวยสิไม่ชะหรอกเนาะหือบาพี่โดเลยอ๋อกำมะเลี้ยวไว้นี่มาพี่ว่ะ มันหกกำลีไว้นี่มาเอ้ยว่ะเช่าสิโรนี่ไปเบี้ยวนี่มันนอกเลยเนาะซ่าเลยอืมเบี้ยวเสียสิโรคนนี้อ่ะเลยดันซ่าเต้นนั้นล่ะจริงเนี่ยอ่ะเสกเหมือนซ่าบาโลฮะดันซ่าเสกเหมือนซ่าเลยอืมหกเลยอะลูกตาอเมียก็นี่มั้ยส่วนโหอากะซ่าตะคู่ๆเลิกเสียไม่รู้เว้ยเจ้าใหม่ด้วยก้าวหน่อยเนี่ยมะล่ะฮะตึกเตจ๋าล่ะบ่ดันซ่าโหนี่ไหนก็จริงอาภิญด้วยเลยไปไม่ก้าวมั้ย ပြီးတော့ချွေးနေတဲ့ထွက်တဲ့အတွက်ကြောင့်အသားရာဒီထက်ပိုပြီးတော့ပိုလှလာပြီ။အင်းဟုတ်တယ်ဟုတ်တယ်။အဲ့တော့မှန်တယ်။အောက်ဆိုဖူးဖွင့်ကိုဒါစတဲ့နတ်တက်လို့ရအောင်ပြောပေးလိမ့်နော်။ဒါစတဲ့နတ်တက်တာပဲဖူးဖွင့်ရေပြောပေးစရာမလိုပါဘူး။ကိုယ့်ကိုတိုင်ရရတာပဲ။ဒါမဲ့အုတ်ထင်းသူရဲ့ခွင့်ပြုချက်တော့လိုတာပေါ့။အမလေးဒါစတဲ့နတ်တက်တာပဲမိပါခွင့်ပြုပဲနေမှာလေ။ဟိုပြော
တကယ်မရှိဘူးနားမလဲဘာဘာမေးတာလဲဘုံမေးတဲ့အထင်းသူစကားကမိဘရဲ့ဘိုင်းတက်ပြီးပြီးကြောက်ရတယ်ဘယ်ကဘယ်ကရှိရမှာလဲမရှိပါဘူးအခုမှဖူးဖေးကခလေးပဲရှိသေးတာဟာဘာလို့ဘဲထားလာခလေးပဲရှိသေးတာအဲဆိုကောင်းတာဗောကိုလေဘာတဲ့မရှိသေးမိမရေမရှိကြတော့ဘူးလားခေါင်းကြီးကပြောတော့အမေရှိတယ်လို့ဆိုမဟုတ်လေကိုပြောတာကကိုလေဖူးဝင်လို့ပဲဟုတ်တယ်ဒီမရှိသေးဘူးအော်အဲဆိုဘယ်မရှိသေးဘောနော်ကောင်းမလေးရတော့နော်အဲလာပြောနေမှာမသိဘူးလူဘာများအောင်မနေဘူးကိုထိပေးမဲ့ကောင်းမလေးတယောက်ရောက်မရှိသေးဘူးညာဝင်နေရမီဘုရားမေးလို့လားကိုကမေးပြီပဲဖြေးချင်းကဲကဲအဲ့ဒီကိစ္စကိုအရင်မဖြေနဲ့အောင်ရဲရဲကအောင်ရတဲ့ဆာတရားဖြစ်ချင်တာဆိုတော့အဲ့ဒီဒန်ဆာနဲ့ပတ်သက်ပြီးဘလို့ခိုင်ချွတ်တွေရှိတာဆိုတော့ပြောပြပါလားအေးအေးပြီနော်အပြောပြမှာပေါ့အဲ့လိုမျိုးစောက်စာဆိုတာကThank you.
ลาบีเนี่ยเปลี่ยนเสียมรู้ป่าวลาพี่ตาบ่ Thank you ป่ะ Thank you ป่ะนอกเดี๋ยวมาโมไล่อยู่มั้ยเนาะมุซ้าจนเราเปล่ามุป่าวตะเกลาลุลาเลยเนาะเปล่าเนี่ยนี่แหละไม่ยอมกล้าเหรอกล้าหมดป่ะพี่เหรอไม่ติดเลยเกียงกระดานนี่เปล่านี่ลูกอืมเกียงกระดานหมดปูสราวตัดติปะ โปรโพสต์ไปแล้วสิเอาเท่ตัวไม่ชิวซะไอ้ดิเอาเท่ตัวเนี่ยด้วยโปรโพสต์ไปแล้วตัดติปะแล้วโอเคจะเปลี่ยนช่องไลค์ดาวซะแล้วยางกระดานหมอกดาติดยาซะแล้วนี่อ่ะสิเปล่าตัวเปล่าอ๋อดิโลกิษาเมียวกูบักกะนี่ยางกระดานเปลี่ยนเปลี่ยวลงยาได้กิษาเมียวมาบ่ฮู้ดอกอะเชิญยูเปล่าซึนซ่าออกมาบ่ โอเคอ่ะสู้อกุจันซาพี่ว่าเฉยๆไปแล้วซันซาเปลี่ยนโกเนี่ยๆเปลี่ยนไปแล้วหอบล่ะอ้าวถ้าเป็นหนูพูดชาโดมั้ยโอเคบ๊ายบายอ๋อโหอม่ารู้ยอมเนี่ยจ๋าล่ะกูเลยเลยหอบดาอืมอม่ารู้นำเมียเนี่ยอม่าแมสเซนเจอร์ อาม่าไม่เห็นเข้าได้มั้ยล่ะเข้าได้ๆอม่ารู้อ่ะญีมาเลยเข้าได้ญีมาดิอ้าวสมมุติว่าจีบดูอ่ะไงเลยไม่ดีอ๋อถ้าอม่าเลยเฮ้ฮู้ล่ะอม่ามะน้าว่าอ๋อญีมาดิเลยบ่รู้น้าออกมาเลยเข้าได้เลยตูนูอ่ะบ่เข้าไปเนี่ยเปียวล่ะแห่งาแล้วอ้าวอ๋อหลัวบ่เอาอ้ออ่อล่ะเลยโอ้อม่าหนุบี้ดอเลยญีมาแน่ๆนี่เนี่ยยินนี่ดล่ะลูก อะไรอ่ะอเมียนเปียวขันนี่จ๋าบ่เว้ยโหอชวนเนี่ยไม่ไล่อ่ะตัวอ่ะเนเน่ลิชินนี่แหละสัวล่ะดิอ่าตัวอ่ะไอ้มาซุโลชิงลูจีเนี่ยอยู่ท่าล่ะเฮ้หนูตัวยิสนะลูกอ่ะมันไม่นี่ดิอม่าอม่าหลูจีเนี่ยอยู่ท่าล่ะสัวโหบลูမျိုးลูจีเนี่ยอยู่ท่าล่ะเลยอ๋อโหเอ๊ะซ้าเว้ยนี่ด้วยล่ะอะลุหลูอ่ะบ่อ๋อโหอม่าอะลุไม่หลุล่ะเราเสร็จแล้ว อ๋อโหอะล่ะส่วนโหอม่าอ๋อญาติมาจ่อพี่แล้วอลุอยากตั๋วล่ะบ่เนาะเออตัวบ่อยากเลยอะแล้วอลุอึ้งซุอยากตั๋วล่ะบ่อ๋อโหอะส่วนอม่าอ๋อบ่ไม่อยากได้ล่ะเราเลิกเสร็จแล้วไม่อยากได้บ่อ๋อโหอยากไหนจ๋าแล้วไม่ใช่หูดิงาบ่ไม่ไหนเนี่ยเนาะงาเสร็จแล้วต้องมาจ๋าเลยสัวเลยเนมะก้าวโหลแห่ติล่ะเนาะเอ้าเนี่ยลูติชินจะเปียวอยากได้จ๋าจ้องสิบ่าวฮะเสร็จแล้วต้องมาจ๋าเลยกิษาญาติก็เปียวอยู่เลยกูก็เ
အောင်မလည်းမဟုတ်တော့ပါဘာဘာနေနေရပါလေအမေမလေးကျုပ်နိုင်နေသိတာဘိမတရာမြေကျော်မှမိမဟာဟာကျင်လာရတာလေအမားကမျိုးတော့ဘာမှမလုပ်ဘူးလေငါကြည့်နေနေတယ်ဘာလဲဟာမင်းမျိုးမကျုပ်ကဘာကြီးကြာလဲဒီဒီဒီလိုကမမမအိမ်ဝင်ရဲ့ဘာဒီကမင်းရဲ့ဆယ်ရန်၃ငါကြာတဲ့ကိစ္စကိုဒီကမဆန်းကြီးကဟိုပြောမိဟုတ်တယ်ကဒီတော့ရုပ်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 ရုပ
ရဲရင်ထဲမင်းတငယ်ချင်းမှုရတာပေါ့ဥပွင့်ဘာလို့လဲလို့လဲအိုးလေဟိုသူတို့ညီမနှစ်ယောက်အเจ้าမျိုးမင်းနဲ့လေဟိုမထင်မှတ်ဘက်နဲ့ဒီလိုတွေထားဖြစ်ကြတာဥပွင့်ကလည်းတင်တတ်မှာအလို့ရံဖြစ်လို့မရဘူးပြဿနာဖြစ်လို့မရဘူးဥပွင့်ဟာမိုက်ရင်မို့ကျွန်တော်နူးညံ့တောင်းပါမယ်ခင်ဗျာဥပွင့်လာကားခွဲတဲ့တင်ပါလားအာဟိုပါလိုက်ပါမယ်နော် sorry ပါတော့တောင်းပါမယ်ခင်ဗျာလာလာဥပွင့်လာนี่มันยังไงเนาะแค่แต่ทําไมยังไม่ขึ้นเลยเนาะนี่ก็ได้ก็เลยอ่ะมึงก็ขัดเนาะปู่ป่วยเนี่ยเบลงสอเลยสอแล้วเป็นใช่ป่ะอ๋อทีนี้ตินะกากั่วเนี่ยปู่ป่วยก็ขัดเลยสิป่วยลาไปแล้วปู่แยกกันไปอืมๆจ้างไหนเอาไหนอ๋อแค่ไหนมึงไม่มาง่าเองละแกเอ๊ะบาฮะมามาพอครับแต่ทุกคู่ก็จูบี้แล้วตรีไปท่าจ้ะဒီနေ့တနားမှာပြတဲ့ကိစ္စမှာမတ်ထားမှာဖြစ်စေ။ဒါနဲ့မဆန်းကြီးကလည်းပတ်သက်ပြီးတော့ဟုတ်ပါဘူး။ဟုတ်တယ်။အဲ့ပြဿနာမှာမဟုတ်တာ။သူတို့ညီမနှစ်ယောက်ကငခိုရဲကိုအဆင်မပြေလား။ခုနဲ့ပါဆိုင်လို့လေ။ဒါတော့ခုခွဲတာသူညီမကွားမေးတာ။ဒီရခိကြည့်တဲ့မှာလေ။ပေပန်းနာဆွေးနေတာအကြံပေးတာတော့ရှိရမှာပေါ့။အဲ့ဒါကိုတော့သူတို့လက်ခံနိုင်ရမှာပေါ့။ဟုတ်ပါဘူးလား။ဟုတ်ရဲ့လက်ခံတယ်ဆိုတာတဲ့ဒီမှာတက်တက်သူရှိနေတယ်ဘယ်အားနဲ့ချက်ပေါ်သွားတယ်ဆိုတော့ချိန်ချက်ကနည်းပါတယ်အဲ့တော့မေးတဲ့သူကပဲအမေးမျိုးစင်ချမ်းပါဟာလေမှုညင်တာဟမ်မဟုတ်ပါဘူးတန်းတန်းမှာကိုကြောင်ကိုနဲ့ပတ်သက်တဲ့သူချာပြဿနာဖြစ်စတယ်အားလည်းဟုတ်တယ်နင်တော့ဒီစားလေးနဲ့ခန်းခန်းဟာလေနင်ကသူ့ရှိနေလားเออหลอกไปเท่าเลยฮะแกโยนให้เนี่ยพ่อมะล่ะเนี่ยโหโกยินลิ้นแท้โหต้อมมามาเนาะตูอ่ะดิงวยอ่ะบาปีซ้าขึ้นน่ะฮะเผ่ไปเนาะดอคักๆชินอ่ะเผ่ไปสิล่ะบามั้งโกยินลิ้นแท้เองရှင်အဲ့လောက်ပြောနေကြကိုမလို့ကျမကအပွင့်မြင်အပင်သိတယ်ဒီမိမပပရာစီမှာဟုတ်တယ်ထောင်းအဲ့ဖူးပွင့်ဆိုရင်ကောင်းမလေးရလေစကားများတော့တော်တော်လေးဆက်စုတယ်ဒါတော့ကွာဘင်းကလေးတွေရဲ့မွေးရပါအကျင့်ပါငါတို့လမ်းထဲမှာလေကြောင်နေအများကြီးမွေးထားတဲ့အမေမျိုးမျိုးခိုင်ဆိုရင်သူများအကြောင်းမပြောရဘူးထမင်းစားမဝင်ဘူးချစ်စွေကိုနဲ့မဆိုင်တဲ့ကိစ္စတွေမပြောနဲ့လीလောလောဆယ်ရင်းလင်းထက်ဖြစ်နေတဲ့ကိစ္စကိုကုညီဖြေရှင်းပေးရမှာဟဲ့ဟုတ်တယ်ဖြေရှင်းပေးရမှာနေကိုယ်တိုင်ပဲခေါ်ကိန်းထုတ်ထားတာနိအဲ့တော့ဘလို့ရှင်းပေးမှလည်းပြောဟောချက်ထုတ်တာကျမမဟုတ်ဘူးလေ။နတ်ကြီးတွေခေါ်တာ။နောက်ပိုင်းရှင်းတော့ချင်းပဲညှိယူရမှာလေ။ငါဘက်ကတန်းတဲ့တော့ညှိပြီးသွားပြီ။ तू အမှလက်မခံလား။ဟွ။ဒါဆိုရင်ဖူးဖူးရဲ့မင်းဖူးစာရှင်မဟုတ်ဘူးပေါ့။ဖူးစာရှင်ဟုတ်တာမဟုတ်တာတဲ့။လူတယောက်ရဲ့အစွဲဆိုတာအချို့ကခက်တယ်ဟဲ့။ကြောစရာထောင်း။ချို့ကခက်တာရင်မခက်တာရင်ငါ့အောင်မပြောနဲ့။နေကိုယ်တိုင်ဟောကင်းထုတ်ထားတာ။အဲ့တော့ရအောင်ချွတ်ပေးရမယ်။ဟဲ။ကျမချွတ်ချင်နေတာရှင်ခွင့်ပြုရင်အခုပဲချွတ်လိုက်မယ်လေဟုတ်ကဲ့ကျင်းကျောက်ကတ်တာပေါ့ကျောက်ကတ်တာပေါ့လေချွတ်လိုက်ဒါတို့ပြောနေဟာတိုက်ခဲ့တိုက်ခဲ့ပါဆိုဟာဘာဖြစ်နေကြလဲခင်ဗျားမလို့လေသူနဲ့ပြီလို့မသိပါဘူးအမီးမတော်တော့ပါငါလည်းမင်းကြီးอ่ะမဟုတ်ပါဘူးဟုတ်ရင်လည်းဘာလို့လာမင်းနေလဲလားဟာတော်တော်တော်ဘာကဒီလိုပါဟိုနဲ့ရေရွတ်တဲဖြစ်နေလို့လေအဲ့ကြောင့်မင်းကြီးอ่ะမင်းကြီးလည်းဒါကြောက်မင်းပါဗျာဟာရှင်ဘာကြောက်နေဟုတ်တာပြောတာလေအော်မိမလားမင်းမဟုတ်ဘူးဘာဟောမဟုတ်ဘူးလေတောင်းနဲ့မဆိုင်တော့သွားကြတော့ဒီမမင်းကလေးကညင်းနေရယ်နော်အခုချိန်မှာလူကုန်ခုတဲ့ကိစ္စတွေကတောင်းရနေတာဆိုတော့ကျမရက်ကောက်ဖုံးခလာမယ်เดี๋ยวๆๆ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 ๆ
်ပါ
အခုလည်းရင်မွေးမှုကြောင့်မှထားပါရစေ။ဒါဆိုတကယ်လင်မယားတွေပေါ့နော်။ဘာလို့လာမှမဟုတ်ဘူးလို့ညင်းနေရတာလဲ။ပြောတာလေအဲ့ဒါကြောင့်လောပါနေလို့အခုအမှုကပတ်တော့မယ်။ तू ကညင်းနေတာဟုတ်အဲ့တော့လူကဝူးရယ်ပဲထင်တာပေါ့။ဟုတ်ပြီအဲ့ဒါချက်မပြောနဲ့။အမှုကြီးကုန်နေပြီ။ကျွန်တော်မင်းမအခုချိန်ဒီခလေးသိမ့်မကုန်သေးပါဘူးဆရာ။ဟိုကျွန်တော်လက်လက်တရောသူ့တငယ်ချင်းနဲ့လမ်းနေတော့မှာပဲဆရာ။အဲ့တော့ဒီအကုန်ပြောဆောင်မလို့လေ။ပြောရမှာပေါ့ဒါမှအားလုံးရှင်းမှာမှာ။ဟိုကလေးကိုငူချိုပို့ပြီးရာနဲ့အိမ်ကိုမကတ်တော့ဘူးဆရာ။ဟိုအခုကိစ္စကလည်းကျွန်တော်နဲ့လမ်းမှာရုတ်တရက်ဆုံးတော့သူ့ကိုအိမ်ပြန်ခေါ်ရပါဆရာ။ဟုတ်ပါရဲ့ရှင်။ဟိုတမီးရလည်းလေကို့ပြင်းနဲ့ကို့ဆိုတော့တခိုးလူမိတလို့ဖြစ်ပြီးတော့သူ့ကိုပြန်ကန်နေတာပါ။ခင်ဗျားလင်မြန်းတယောက်ကတော့ကျွန်တော်ဒီစီရောက်ပါတယ်ကျွန်တော်ကွာမလို့နေရာတခါမှမရဘူးဗျာဖူးဖွင့်လာလေရက်ကအုတ်ချုပ်ရင်ကိုရုံတော့ပဲရောက်ဘူးတာပါဒီလိုနေရာမျိုးမရောက်ဘူးပါဘူးအင်းမိန်းကလေးတန်းနေဒီလိုနေရာမျိုးခဏခဏရောက်ကန်းကကုန်နေပြီပေါ့အခုလည်းမင်းရောက်ကိုကဒီနေရာမျိုးမရောက်တဲ့မရောက်လာကဲကဲအားလုံးတော်ကြပါတော့ဗျာဘာမှမဟုတ်တဲ့ကိစ္စလေးနဲ့ဒီတိရောက်လာတယ်ဆိုတော့အားလုံးတို့လည်းလုပ်ပြီးရွှေ့ကုန်ကြတော့ဗျာကဲဒီကညီလေးတို့ကလည်းနောက်နောက်ကူညီမယ်ဆိုရင်ဒီထားပြီးကူညီကြဟုတ်ပြီလားကျွန်တော်ဟုတ်ပါဦးဆရာသူ့ပါနေရာတကဝန်ဆက်စုလို့ဖြစ်ရအောင်အိုးတော်တော်လေးကိုအားကိုးရတယ်နော်မရင်ဆိုရင်မှသိချင်ခྱི་ထွက်ကြီးဆိုတဲ့စကားကတော်တော်လေးကိုမနာပဲတော်တော်လေးကိုမနာဘင်းလည်းဘယ်ခီးမှမထွက်ပါဘူးနေပေါ့ဘုခွင်နေရလို့လေဖြစ်ရမယ်ရေစကားကြီးကရောက်သွားရဲ့လို့ငါကိုညီချောပါဆက်စုကျင်တာပါအာကိုချစ်စရူပါလားနှစ်ယောက်လေလားဝဲရလာကြလဲရဲလက်ထက်ကောဟိုသူမပါလာဘူးခင်ဗျာဟိုသူသူနေမကောင်းလို့လားနေကောင်းပါလေဒီနေ့သူကတင်းတဲ့ကိုလာပြစ်မှာမဟုတ်လို့ပါဘာဘာဖြစ်လို့လဲအเจ้าဆုံးတည်ကြည့်နေဆုံးနေဒီခွင့်နိုင်နေစားလားဩဖတ်ကြည့်လိုက်လေစာဘလို့တိမလဲလို့မရအောင်မရအောင်အခုချင်းချင်းဖောက်ဆက်ပြေကိုပြင်မယ်ဟုတ်ဖောက်ပိတ်ထားမယ်လို့ပြောလိုက်ပါအိမ်ဖုန်းကိုဆက်မယ်ကျိုးပြုတ်ထားတယ်လေမရအောင်အခုချင်းအိမ်ထဲသွားမယ်လေအဲ့တော့ကြည့်လေမင်းထားမနေပါနဲ့တို့ဖြတ်စာပေးတဲ့ဘွားရောက်သွားတယ်ညီမကောင်းလို့ဖြစ်တာကျွန်တော်မကောင်းလို့ညီမကဘာလို့လို့လဲညီမီဒီယာစတန်ဒါဒီကလက်တော့ကျတော့မယ်ခြေလက်ထက်ကတစ်သက်ကိုဘာမှခံနိုင်တော့အဲ့ဒါကြောင့်ဖြတ်လိုက်တာဒီမှာဒီမှာလည်းသူ့ကိုအဖြေပြန်မပေးရသေးပါဘူးသူကမှဖြတ်ရသေးပြောင်းပြန်ဒီမှာပြောလိုက်စမ်းပါဘုဝင်တော့ဆဲကပြန်ပြစ်တယ်နားပါရဲ့ဟာဘာလို့လဲအဲ့ဒီဖက်ကုန်တကယ်ရရွာတယ်ဝင်လာပြီနော်ဟာတမညာဟဲ့အဲ့တမညာပါတော့ကြမ်းတယ်နော်ကျင်းမောက်ဒီမှာရှိတဲ့ပစ္စည်းတွေအကုန်လုံးယူသွားတယ်ပြင်တိုက်ထားတယ်ရွှေသွားအဲ့ရွှေသားကတော့ပါရိုက်ပြီးတော့ချုပ်ယူသွားတာဒီဘွားမှာဝင်နိုင်စားနိုင်နေနိုင်တာဆိုလို့ချစ်ဥပြီးနေမယ်ကျမအပြိုကြီးဆိုပေမဲ့ကို့ဖြစ်စီကိုထိမ့်သိမ့်သိမ့်နေတတ်ပါလေအရှင်ကြီးပဲအရှင်ကြီးပဲဟောတော်တော်ရှိတယ်ရှိတာပဲရှိရှိရှိအာမေနပါဒီပစ္စည်းဘလောက်တော့ရှိရဆိုတော့ငါသိရနော်ဟမ်ဘယ်လိုငုံကြည့်နေလားလေဆက်ကြည့်နေတာလေ။အော်မလိမ္မောက်ဗျာ။ဘုရားသူမိုးချိုးပြစ်တဲ့မြန်မာနဲ့ညာ။သူ့တော်တက်လို့ရော်လေ။သူကဟုတ်လို့ပြုံးပြုံးအသက်ခံနေ။ရှစ်တီရလေငါ့ကိုကြည့်ရကြည့်ရ။ဘိုးတော်ဖတ်တာဖြစ်သွားတယ်။ဘာဝရအောင်။အာဒါငါပြောတယ်။ပုံကတော့ဆက်စုပါ။ဒီမှာနေလဲငါ့ကိုမတားနဲ့။ငါနဲ့သူမင်းကဘာမှပတ်သက်သေးတာမဟုတ်ဘူးငါဘက်ကဘာမှနင့်နာစရာလည်းအကြောင်းမရှိဘူးပြီးတော့ဒီတင်နန်းကိုလည်းငါမတက်နိုင်တော့သွားမယ်ဒါတော့ကြည်ရှင်းမေအဲ့ဟဲ့မင်းတော့မတော့တော့ငါပြန်သွားပါလားလောက်ပါလေလောက်ပါလေလောက်ပါလေ
ဟောပြောစရာရှိလို့ပါပထမတစ်ခါပူဇာရှင်လိုမျိုးအမှုလိုက်ရှင်ရမယ်ပူဇာရှင်မျိုးတော့မလုပ်ပါနဲ့လို့ကြိုပြောထားလို့ပါအမေရဲ့အမေမဟုတ်တော့အဖေကွာအဖေဒါဆိုဥယျာဉ်လေးပေါ့မဟုတ်ဘူးနတ်ပြည်နေရွာလာတဲ့အဖေအဖေနှုတ်ကဖွင့်တော့ဘူးပါမင်းဟာတော့အချိန်တိုင်းဖွင့်ခိုင်းနေတယ်နော်ငါဖွင့်ပေးလိုက်တော့စကံမေးတော့မရဘူးဖြစ်သွားမယ်ဟေ့ဟုတ်ပါဘူးတာတာပြောတာကဟောချက်တွေထုတ်ပေးပါလို့ပြောတာပါအေးဟောရီယာငါရဲ့အားဘုဒ္ဓဖူးသားရဲ့ဖူးသားအရင်မှကြွလာခဲ့တာဟေ့မနက်ဖန်ညနေခင်းကဘုဒ္ဓဖူးသားရဲ့ဖူးသားနက်ခတ်ပဲအဖေရဲ့ပခုံးကိုကြည့်လိုက်စမ်းအခုံးကောင်းတယ်နော်လေတို့ထားလာပေါ့လေဟောရီယာပြန်လာတော့အခုမှမဝတ်ထားတဲ့ပဝါအယောင်ကိုပြတာ။ဟောအော်အဲ့ဒီအယောင်ကရဲလို့ခေါင်းနေ။အေးပိုရင်ပြောနေတော့လေ။ဒီဒီအဝါယောင်အင်္ဂလိပ်လိုပြောလိုက်တာ။အေးအဝါယောင်ဆိုတော့နနွင်းတက်။နနွင်း။နနွင်းစပါ။ဆပွေးကိုပြောတာ။အော်ဆပွေး။အေးအနောက်တောင်တောင်တဲ့တဲ့ကိုနနွင်းရေပတ်ခမ်းရမှာတိုက်တိုက်ဆိုင်ဆိုင်တွေ့တဲ့တင်းလာသမီးကမင်းကဖူးစာရှင်ပဲဟေ့ဟုတ်ကဲ့မှတ်ထားလိုက်ပါမယ်အဖေအဖေရာတို့ရောက်ခဲ့ double black လေးလုပ်သွားလိုက်ပါအော်ဘေးကတော့ငါတွတ်ထားပါကွာဘေးကလည်းလက်လက်ချင်ငက်လေးနဲ့ကအဝင်ပဲရှူလာပါကွာအဖေရှူအောင်မလားအဖေကရှူပါဘူးယူမာဒေးရာတော့ကိုယူမာဘေးကနင်းကိုယူမာနင်းကိုယူမာဖူးစာရှင်တော့တာချင်းနေရပါဘူး။ရှင်ရဲရဲချက်ကိုဘာလို့စနေမောင်းနဲ့ပတ်တာလဲ။ဟာကျွန်တော်ကမျက်စိမိပြီးတော့ပတ်တာလေကြာ။တင်းမမမသိတာ။ဒီတော့မှပတ်ရမယ်ဆိုကျွန်တော်ပတ်လိုက်ပြီလား။ဒီစမ်းပါအောင်မင်းရောဒီမှာဖာရဲလုံးနေရလဲ။အော်ငါဒီနားရောက်တဲ့ချိန်မှာ तू ကညလုံးမိပြီဖက်လားကင်တာတော့ तू ဘာလုံးနေရလဲဆိုရင်ငါဒီမှာရဲချင်းနေတာပေါ့။အဲ့တော့နင်းဆက်ဆုလို့ဖြစ်တာနင်းဆက်ဆုလို့ဖြစ်တာ။ချီစမ်းပါအောင်နင်းတကူလုံးနဲ့ဝါထိနေပြီ။နင်းအတဝါဖြစ်နေပြီ။အာနင်းငါဘာပြောနေရလဲတွတ်လား။โอ้มะฮอกเลยเนี่ยตะโกลงว้าไถ่นี่พี่โหลอะบลูลงจ่ามะเลยโหลပြောတာงาบลูลงอ่ะมะเลยโหลนุเมเนี่ยแหละงาดิบงไงจะบลูตั้วมะจิมาอ่ะชิมมาตาวินพี่ชื่อเหรอเนาะจนเปลี่ยนช่อไปอ่ะมาล่ะเอ้ก้าวเนี่ยนี่ชุบไปล่ะเอ้พี่ยอพี่ฮ่าบลูลงจะบลูย่ามาล่ะเนี่ยโหโหก็ได้โหชิมบอกล่ะเลยชิอเวซ่าอึดตะซงเปลี่ยนไปไล่โหลပြောเนี่ยอ๋อโอเคโอเคจนเวไปป่ะเปียเวไปป่ะมั้ยจนเนี่ยไล่แค่ไล่ปะทาเนี่ยพี่เนี่ยตัวเนี่ยบาตัวแล้วไม่ดีตังเงินจินจับมาจับมาเยอะสู้ไม่ได้เนี่ยขอโทษไอ้ชัดๆเนาะไหนๆลาไปเฮ้ลาไปงานง่อบ่รู้อีมาก็คุยเรื่องซูนี่ด้วยจ้ะရှင်းပါမယ်ကြာရှင်းပါ။အောက်ပိုင်းအောင်လဲအောင်။ဘာပြောလဲ။ဒီမှာအောက်ပိုင်းချင်းရောတော့တမ်းမလား။အော်မဟုတ်ဘူး။ကျွန်တော်ပြောတာအောက်မရောချင်းအောင်မလားလို့မေးနေ။ဟုတ်။ဘောင်းကြီးကအဝိုင်းလည်းမရှိဘူး။တော့ထားရပါတော့။အင်းကြီးဘောပဲရှင်းမယ်။ဟာဟုတ်ကဲ့ဟုတ်။ဒီမှာချင်းနဲ့တယ်နော်။ဟုတ်ကဲ့။ချင်းနဲ့။တခြားနဲ့ချင်းနဲ့လို့မေးပြမလဲ။ရှင်းသူ့နန်းကြီးလိုက်စမ်း။အာရှင်နဲ့။ဟ
ဟုတ်လေတော့စနေနဲ့နိုင်နေလိမ့်မယ်လို့ကျွန်တော်စနေနဲ့ဆိုမခံနိုင်ဘူးရေရေရောမနေချင်ရတာရှင်ရေရေရှင်ကျွန်မလည်းမဆိုင်ဘူးလေရှင်ကမိန်ကလေးတယောက်ကိုအိမ်နေပြက်လာအောင်ရှင်လှထားရလေဟာခင်ဗျအမှုမကြီးနဲ့လေဗျာမတော်တဆဖြစ်တာဘာလို့ပြောပြပြီလေဒီမှာပြန်လဲလျှော်ပေးပြီးသွားပြီဟာအိမ်ကလေးတထည့်ဝယ်ပေးလိုက်ရုံနဲ့ပြီးသွားလားမနေ့ထဲဝယ်ပေးရမလဲပြောဟိုဒီတက်တက်ဆိုရပါပြီဒီဘလူးနဲ့လည်းနေအပါလီစမ်းမှာဟိုကျမဆိုလိုတာကလေရှင့်ကြောင့်သူ့ရဲ့ခဏကူမှာစနွေးနဲ့နေဆွဲသွားပြီအဲ့တော့နောက်တစ်ခုကရှင့်ရဲ့စနွေးနေပြောင်းသူမှာတန်ရှင်းရေးလုပ်ထားတာလေအဲ့တော့အဲ့တော့ရှင့်လုပ်ထားလိုက်ရမ်းများနေပြီသူကျင်နေအောင်လို့ရှင့်တစ်ခုလိုက်ကျွေးလိုက်တော့တန်ရှင်းကဘာမှမဖြစ်ဘူးတငယ်ချင်းကပူဆိုးနေတော်သေးရပါตู้ปั่นมีโลบ่ขมย่าตาปั่นมีโลบ่าเหรอเลยแฟนเซชั่นโยย่าละได้โพซูเมบ้าซ้ํามาเลยเปียวบ้าหีจ้อหีเนี่ยจี้หนิงล่ะจ้วยจินโนเม้นเนี่ยบ่กระเทมมาเป็นอะพูหลอกกูจี้ตัวแล้วขมย่าโลตบอบ่ตู้ตบอบ่าเลยจม้าตบอบ่าไตเมเป็นซับปองโนมีชิ้นปี้เนี่ยเนาะแล้วเนี่ยชิ้นปะสันปาชิ้นไล่ก่อนที่ปาที่อยู่จุไอ้สารุเนี่ยเนี่ยสาซ่าขึ้นน่ะใช่มั้ยถ้ามาดิอ๋อช่างหรอเนี่ยเนี่ยโหตะเงยจริงเนี่ยนี่อาซ่าจริงมั้ยงาติบ่าวเลยฮะเนี่ยบ่าวอาหนาเนี่ยแหละมีซ่าขึ้นน่ะใช่เลยมีนิ้วติมีถ้ามาน้องถ้ามาถ้ามาปาเซลอยู่ตัวอ๋อชิไม่ย่วยน่ะเนาะไม่ย่วยบ่าวปาเซลทุ่งฉินได้เลยย่ะเลยมาตะมาดิตู่จินแน่ละอ๋อชื่อแต่ละลงไปเนี่ยเนาะกวยซ่าถ้าป่วยล่ะอ๋อยังเว้ยบ่ายังไม่ขึ้นอ่ะทิ้งไปแล้วตัวเนาะโอเคอะคู่หลบไปเนี่ยจนเนาะอีเปียเปียนี่ล่ะเค้าซ้อมมาได้ตัวจ้างนี่เนาะกายแกเช็ดแล้วไม่ห่มนะเช็ดรู้อ่ะไอ้ไถ่ตะแลพี่อ่ะไม่ลุกแน่เนาะเอ้าอะคู่อยากแกเช็ดมาแป๊บนึงเลยมะลีมาหมูถ้าหมูอ๋อจำไปแล้วจี้ทัวร์แกมีอ่าตะลุ้มมาแล้วมะห่าอยู่อ่ะครับครับผิดโหลเลยสรอกชื่ออ้าท่าไอ้หนูนี่แต่ก็ชื่อดีโหลไม่ไปใส่มาว่าเนี่ยโอชิงอ่ะยังไงนะชิงอ่ะเอ๊ะๆๆๆเอาละๆๆมามาว่าเราต้องไปไม่เอาตู้ด้วยไปได้มั้ยชิงกูน่ะมาจำแน่ยิ้มมั้ยซะอะล่ะบ่าวบอกอ่ะเนาะยิ้มนี่จ้ะเค้าปုံสันของจีอ่ะตลอดละละแท้ๆแม่ๆชื่อไหนကျွန်တော်လိုချင်တဲ့ main ကလေးတငယ်ချင်းကခမရလို့ပုံစံမျိုးဒါကိုပြောတာရှင်အပြောကောင်းသွားရယ်နော်ငွေသုံးဆက်ကဘလောက်လက်မြန်နေဆိုတော့ရှင်းတူမေးချင်လာဟောအဲ့ဒါတော့ဟုတ်တယ်အလူအိမ်နေမှာဆိုရင်လေသူ့လက်ကြီးပဲတွေ့လာခင်ဗျာမဟုတ်ပါဘူးကိုလေကိုမိဘတွေကမိမင်းကလေးကမွေးရတယ်နဲ့ကိုရံပွဲတွေပဲရှင်းနေရလို့အဲ့ဒါကိုပြောချင်တာကိုလက်မြန်လာလက်မြန်လာလူဦးဒီတော့သမီးတင်တယ်ဟုတ်တယ်อ่ะฉันเอาแล้วแต่อุดิรอดตาไปช่วยอ่ะวันตาไปได้วันตาได้ได้มาได้มาตีมาตีมาไม่เอาไม่ใช่ปูเลยเนี่ยตะนวยสานแนรู้ดิบ้านนี่ตะมีแล้วมั้ยโอ๊ยตะปูตะมีฉันไม่เอาเม้เนี่ยตู่เม้เนี่ยตะนวยล่ะตะนวยตะนวยฮะถ้าแกตะนวยล่ะตะมีไปจ๋าไปล่ะไปจ๋าล่ะโอ้โหๆๆจะมาบารู้ပြောมาแล้วยังไม่ยอมอ๋อแล้วก็บ่าวบ่เนี่ยนำเลยอ่ะครับเลยเลดนำเลยอ่ะไปหาดล่ะแกนี่เสียท่านซะมาโอ้อะไรจังชื่อวิทาซาละบอกว่าปกติไม่ออกป่าวอยู่อยู่เลยอ่ะโอ้เยลิเทศโซเรลูမကူစားနေမနေ့ကဆုံးမလာတော့နည်းနည်းတော့တန်းနေဟာဟိုသူပြောတဲ့ဟာတွေကလည်းမလုံဘူးလေဟာဟိုအိမ်ကြီးပေးသွားရဆိုလဲအဲ့အိမ်ကြီးပြန်လျှော်လို့ရတာပဲဟိုတကယ်ဆိုရင် तू လည်းအိမ်ကြီးတစ်ထည့်ပြန်ဝယ်ပေးပြီးွားလीဟုတ်တယ်မလားတော်ရောဗောဟေးနင်ငါပြောရင်ကြားရဲ့လားဟောနင်ဒီလောက်ကပ်ပြောနေမှာတော့ငါကြားတာဗောငါဒီမှာလဲပဲအစ်စ်တန်လုံနေရလဲဟာဟဲ့နီးလေလေရအေးမကြည့်ခဏစားတာဆုံးပါပြီငါရှုံးတော့မှာနေရလဲအေးမကြည့်ငါပြောလာရအေးကြည့်ရလာနေရလဲဟောဒေသနာတာအခုนี่งาပြောได้เคสอะไรนี่บลูต้องตัดต้องตัดอย่างงาเช็ดที่ตะมามาหมดอ่ะมวยต้นเสร็จมาพ่องแน่เนา
ဒီမှာစားကြည့်လွင်နီးရလေငါအိမ်ထီလာပြီးဖတ်မှာတော့ငါလည်းတော့ပြက်ပြီးနောက်အောင်မှာပေါ့ငါလေလူတယောက်ကိုအနိုင်ရမှာကျင်းနေတယ်ဆိုတာနင်းလည်းသိရတာနဲ့နီးရအဲ့လူအနိုင်ကျင့်တာဟုတ်တယ်ဟုတ်တယ်လားငါကာရက်တာပဲအေးတီးခံနိုင်တဲ့လူနဲ့တွေ့လို့ပေါ့ဟဲ့နင်းကိစ္စကိုငါဝင်ပေးရတာလေတီးတယ်အဲ့ဒီကိစ္စကိုပဲဆွေးနွေးဖို့လာတာသူဘာအတွက်ရေရချရတယ်ဆိုတော့နင်းသိလားဟွန်းမသိဘူးနင်းရောသိလို့လားငါလည်းသိကြတော့ဟိုးငါအဟုတ်မှန်ဘာလို့ရုံးရမသိဘူးဟုတ်တာကြီးပြောတော့မယ်นี่เนี่ยนี่หนอแล้วตู่เมดิพี่รอติเลยติตัวจีเน็ดตัวเนี่ยตู่เย่เน็ดหนาวจี้มั้ยสุยตู่เย่ดาฉีอ่ะไอ้หนองเย่ตั๋วไปเพียอ่ะไอ้หนองอะลุ๊ดตั๋วไม่หอดตาติตาเลยนอกแท้ติตาละตะกูอ่ะตู่ปုံซันนี่ใจ้แต่โกเรียดีไซน์อยู่เฮ้โกเรียดีไซน์ผิดตาเนี่ยเลยตื้อได้หลูงาใจ้อ่ะมาล่ะงาเย่ไอ้หนองเบ็ดก็เลยงาอนายุโลยะได้ตู่ไปเพียมั้ยสุยนี่ติเย่เลยติเย่เลยอะคูไปจี้เลยตู้เยเรียฉีเรฉิงมาไต่ไต่สันเนเน่ลาซ่องเอ้อพูซาเบ้ลิแห่ซาจิเลยนี่เบรีฮ้อซามาอ้อติฮ้อมาเบ้ลิตู้ปုံซันกาอะแย่ฉีตะลาฮัวฮัวไอ้ชูโอ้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 อะนุนาอะนุนาอะนุนาคันไหนแม่ปုံซันรู้ပြောดาเนเน่ตู้เนี่ยอะยันไล่เด้เนาะเนี่ยแหละกูมาตื้อเนหลูอ่ะงาอ่อมมาอะนุนาคันไหนเนี่ยคันไหนเนี่ยซัวงาบ่รู้ติอ่ะสร้างจิอ่ะมั้งสร้างจิอ่ะมั้ยหุบติสร้างได้ก่อนชิดแกยอมอ่ะเนาะเดี๋ยวเราโฟนสักก็เราจะลาเลยเปียลาแล้วยังล่ะဟုတ်တယ်အခုချိန်လေးလွန်းနေမှာမပြောက်သေးဘူးလားဟဲ့မဟုတ်ပါဘူးဟိုအခုခေါ်လိုက်တာကျွန်မခေါ်မှာမဟုတ်ဘူးသူဟဲ့ငါမဟုတ်ဘူးဘာရှိရောညာဒီကတော့တန်ကုန်ပြီသူနေပါဦးကျွန်တော်ကချစ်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 ကျွန်တော်ဘာလုပ်ရမလဲအကျွန်တော်ခင်ဗျားကိုခေါ်လို့ခုလာတာလေမေးပါဦးရှင်းရဘလို့အဲ့လိုဝမ်းဆက်ကြီးဝက်လာအဲ့ဒါကျွန်တော်ကိစ္စလေဗျာကျွန်တော်ဒီလိုပဲဒီဇိုင်းလိုမျိုးဝင်နေကြဗျာပြီးတော့ကျွန်တော်ဒန်ဆာလေခင်ဗျားတို့အခုခေါ်လို့ကျွန်တော်ပွဲသွားကန်ကြီးရောက်လာစနေကိစ္စမှုဆိုဘာကိစ္စလဲပြောအတီတီတီလို့ကကိုနေရောင်ကလေကျမရှင့်ကိုဆုံးမလိုက်တာအာနည်းနည်းကြမ်းသွားလို့ဟိုဒီနေ့ရှင့်ကိုပြန်ပြီးအယောပေးချင်လို့ကျွန်တော်စနွေးနဲ့ပြန်ပတ်မလို့ဝါလီသားရေဟေးဟေးဘာမမမမဟုတ်ပါဘူးဟို तू ကလေဟိုအင်းကြီးတစ်စုံတော့ပြန်ဝယ်ပေးချင်တယ်ဟိုပြီးတော့လေဟိုတခုခုလိုက်ပေးချင်တယ်ဟုတ်အဲ့ဒါပြောတာဟာများလေလို့ဗျာရောစရာမလို့ပါဘူးကျွန်တော်မှလို့ကျွန်တော်ဆုံးမတာခံရတယ်ကျွန်တော်ကျင်းနေပါကဲဒါပဲမလား။အော်ဒါပဲမဟုတ်သေးဘူး။ဟိုကျမကလေရှင့်ကိုတခုခုပြန်ပြီးအယောမပေးရရင်မကျေနပ်နိုင်ဘူး။ဟုတ်တယ်။ဟို तू ကစွန့်နော်။ဘယ်လိုအယောပေးရမှကျေနပ်မှာလဲ။အဲ့ဒါကျမရှင့်အတွက်စဉ်းစားမယ်လေ။ရှင့်ကကျမနဲ့ကလိုက်ခဲ့ရုံပဲ။ဘာကြည့်ကြည့်လိုက်လဲ။စဉ်းစားမယ်ဆိုတာစဉ်းစားပြီးသွားပြီလားဘယ်လိုလဲ။အာစဉ်းစားနေတော့မယ်။ဘယ်အချိန်လောက်ထိများစဉ်းစားမလဲမသိဘူး။စိတ်ရှိ။စိတ်ရှိပါလေခင်ဗျ။ကျွန်တော်တို့အလုပ်ပုံနေမှာစဉ်းစား။ရွေးနေရမှာ။ကျွန်တော်မရွေးပါဘူး။ဟိုခင်ဗျားတို့ဒီ shopping center ကြီးတည်းကတနေကုန်မထွက်ဘူးဆိုရင်လည်းကျွန်တော်တနေကုန်လိုက်ပေးဖို့အဆင်သင့်ပါမယ်ခင်ဗျာ။ဒါမှမဟုတ်ခင်ဗျားတို့ shopping ထွက်တာကိုကျွန်တော်ညာပြီးတော့ခေါ်လာရဆိုရင်လည်းကျွန်တော်ကျေနပ်ပါတယ်အမတ်ပြေးပြီးလိုက်တော့အမတ်ပြေးတယ်မင်းအဲမဟုတ်ပါဘူးမဟုတ်ဘူးဟိုအမတ်တရားပစ္စည်းဟိုမြဲမြဲစဉ်းစားပြီးပေးလိုက်တော့လို့ဟိုအဲ့ဒါပြောအဲ့ဒါပြောစဉ်းစားပြီမယ်နော်စဉ်းစားပြီရပါတယ်
为东山谁强大人生意。现在是要给三毛的啊，哥把家姐姐奶奶今年来看。俺说不怕表吗？没事呀。你？可当 A C C 要是卡表了？嗯，啥牌的表哩？便宜啊的表。阿哥爱看那呀表呢呀？对呀。嗯，对呀，对呀，对哩。อ่าสินะเอเซเซลุละละสภาพเปียวละยาละอะละสู้กูเปียวมาเนาะกูเน่ตอนเนี่ยเคนน่ะใต้มาจาดีกูสินะอะคุณเยอยู่เลยกูกูเยปูซาบักกาต้องผิดเลยต้องกูเปียวละน้าเลยน้าเลย你现在这个我都冲表了啦。兄弟你表了昨天还把钱表了吗？谁说多了？我们来看了。有路的模特。哪里的多？有钱就赚了钱。真傻逼。天里还是生产。不如拿钞票给他。总体一招，他偏没上来打八百两的。今天这样干活得赚，二两真多。谁呀？俺熬过了熬都变了没？比如俺，嘿，都要哪来？都没有用，没有用，他嘞。你哪里要来？你哪里在考古？考古，没三了。哦，还是把三来表里，第二张红色表放来，一滴两分。没考古嘞，哪个也没留。没有。咋有我？今天在吗？来不啦？哦，对面啊，过山那边嘛。啊，对面家把我留在俺们那边，别来也不能。下来。阿叔，我来开门，要跑到那用没？不对嘞，啥子了？俺爹把路改下来。他他妈死了吧？啥子路又不好过？我当时给封那 propose 老太路的，你哪好过？俺爹阿爹要给变啥来用没？俺爹把胳膊插来过了，来给吧没？那么下面面头呢，困难哪样没？都要谁搞着的？要过年了，看看二月天年都不到去了。过年了呗。啊，哪里没年嘞？这屋里谁帮人？这边要都不到了，帮人留钱吗？忙碌忙碌。牛年来了。嘟嘟。帮我包。牛年了，今年要要了哦。你那也包你那一道呀？俺过牛年了包。好吧，我不留心呀，哎。给了。再见。阿叔干的。我给你干的喽。闹了哈。哦，没那包，闹死了喽。今天谈啥么啦？啊，先干的了，就买点什么今天买干的。那谈啥喽？谈啥不？今天买太高，又买不到。你妈不，你妈妈没事呀，不玩娱乐表嘛嘞。都嘛没表什么，我吓他啵。搞啵。干啥？今天来是等哪样来看的？听妈来听。俺老没老板嘞，哦，你要听地摊干的嘛？是等你了。没地摊干嘞。哦，不是，咱这过来地摊干，我表了吧？听妈，听妈妈，对呀，他来地摊干没嘞？搞没搞了？找妈妈了，地方还没搞遍。我放在马上表他。阿彪罗嘞？没得
ော့လေအေးပြင်မယ်ပြင်မယ်နော်ပြင်မယ်ခဏလေးနေပါဦးဟောဖုန်းထဲမှာဘာပြောထားလဲဆိုတော့တောင်း propose လုပ်ထားရလေအဲ့ဒါဝဲမင်းနေလားဟောအဲ့ဒါတော့ကိုအလို့ရတာပေါ့ဒီကအဲ့ဒါအဖြစ်ပြန်ပေးပြီလားမပေးရသေးဘူးအဲ့ဒါကိုစောင့်နေတာလူတော့ဘယ်လောက်ချစ်လဲဆိုတော့ကြည့်မယ်လေအော်ကြည့်မယ်ပြောလို့ဘာဆိုင်ဦးတယ်နော်ဆိုင်နေနော်တကယ်ချစ်တဲ့သူကတော့အလုံးလိုက်ပါပဲလေရှိုးလိုက်တော့ရဆက်မှာမေးဘိုက်ဆန်လေဘိုင်းချာလေဘိုက်ဆန်လေစားပါတော့စားပါငါသားကြိုက်တဲ့ဟင်းလေးပဲမေးချက်ထားတာမင်းကစားရတယ်လေဆုံးရလာတယ်ဟယ်လိုဝေတော့ဆက်ပြောရဲလင်ဘာလုပ်လဲသမင်းစားမလို့ซอยชิเตยหาอ๋อไม่ซ้อหรอกว่ะอูทําไมซ่าดิมาจําเลยเปียเปียซ่าดิอะกูเบยยောက်เนี่ยรู้ทินเลยตึกเลยฉันชื่อมั้ยอ๋อเบยฉันชื่อมาเยเลนโนฉันชื่อมาบ่เฮ้ฮะนั่นว่ะเนี่ยนั่นเปียรู้ทินถั่วจี้ไล่เลยอะกูเยเลนโนฉันชื่อมาก้ายัดทาเลยเยลินล่ะครับเดี๋ยวนะอกูบิวตี้ซาลอนออกตัวไม่รู้อะล่ะไลค์แค่อ๋อไลค์แค่มั้ยไลค์แค่มิซ่าเปลี่ยนไลค์แค่มั้ยล่ะอืมไม่อยากกูเฉยๆไลค์แค่มิซ่าไลค์ออกมาดิโอ้ซะแล้วเมียทําไว้เปลี่ยนนะเมียอ่ะเยี้ยจีล่ะมวยต้นสักก็เยี้ยจีล่ะอกูเฉยๆไลค์แค่โอเคไลค์แค่มั้ยก่อนนี่จ้ะตั้วมั้ยนอกกันนี่ไลค์แค่เนี่ยๆล่ะเนาะจานนี่ลั่วเราไม่รวยอู้แม่อืมไปไปไปเดี๋ยလန့်သွားလို့ပါပြီးသွားပြီလားပြီးသွားပြီဒီဒီဒီမကြီးလှလာဟေးဟိုကကကတော့နော်ခြေလောက်ပါကြီးခြေလောက်ပါကြီးလှလာအာလာပါလေခေါင်းလေးရှောက်ပြီးသွားပြီနှိမ်လေးချက်ပြီးသွားပြီစိတ်မဲကျင်းနေပြီလားကျင်းနေတော့တော့ရှိပါပြီဟာလေရှာစိတ်မရှိလို့လားဟမ်ဒီတက်ပို့ပြီးရှင်းရရင်လည်းမြင်မကောင်းတော့ဘူးဘာကြီးပြောနေရလဲဟိုဟာစားတောက်ထားတာလေမြင်မကောင်းတော့ဘူးလို့ပြောတာလေစောင့်နေရနေနဲ့เนาะစားထားတာတွေကအများကြီးပဲ
ခဏဆောင်ဘာလို့လုပ်လဲဟောပတ်စံသွားရှင်းရမယ်လေအော်ဒီလိုသေးရမှာจาวเอ๊ะเลยขนาดจิอ่ะตะเราะมาปิ๊กจาบีบ่แกล่ะถ้าๆๆๆพี่ๆได้ถ้าพี่ๆได้ถ้าอ้าวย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 าวแกแล้วเราไปตัวล่ะฉันก็ยังน่ะเนี่ยถ้าไม่เอาดูได้มั้ยโคตรโคตรโคตรล่ะมาด้วยนะบายเสร็จเนี่ยแหละคนแล้วจะปิ๊กจาล่ะมูลุด้วยอ่ะมาหมดนะล่ะโคตรโอเคจะไปตาลิดาไอ้ชอบชอบเปล่าเนี่ยหมอบูตะแกป้ายเนี่ยแล้วคุณเรียกอะไรไปยาบัดนี่ไม่มาก้าวไม่เต้นหรอกไม่ตีไม่ตีผมไม่ขอมาตัวเลยไอ้แม่ไทยนี่มาเนาะลงว่ามาถามคุณน่ะมาพูดอย่างว่าพูดไม่พูดมาพูดเนี่ยกงบ่อยจะขอตัวต้องใส่แล้วเราก็ไม่ลงน่ะก็เลยเปลี่ยนชื่อป่ะย่อพี่ๆเนาะกงบ่มีขอมาตัวเนี่ยมาถ่าหมดเจลินท้องเราတို့หลွတ်ไล่ตาบาบาเกษาชิกิษาတော့ရှင်းတန်နေမခံနိုင်တော့လို့တဲ့ဟောဒီမှာစာဘာတန်နေလဲရှင်းနိုင်စားတဲ့တန်နေပေါ့ရှင်းဟိုဒီလိုပါဗျာငွေသုံးဆက်ဘက်ကနိုင်စားလို့ရမယ့်ချစ်သူမျိုးလိုချင်ပေမဲ့เจลินတို့ဘက်ကအဲ့လိုချစ်သူမျိုးမဖြစ်နိုင်ပါဘူးဟိုတနေ့က night club ထဲမှာသူ ग्वा ပြီးတာစုံပြတ်ချက်ကိုပိုင်ပိုင်နိုင်နိုင်ချလိုက်တာလေတော့ဟောဒီမှာဖတ်ကြည့်ตัวผมไม่ยอมติดเหมียวขึ้นนี่หรอกต้องมาเนาะมีน้ามีน้าอย่างเดียวอเมป่ะแห่อะสรุปจูပြောท่าเหมือนเนาะอเมต้าเราไปปูษาชินอ่ะดิอหมูชาแม้ตัวรู้อนัยจิ้มแม้ตัวรู้ไม่ชาไปเนี่ยหรอเนาะแกชิกาไปคว้ามาเดี๋ยวมาเอาเกี้ยวมาแห่เฮ้โอ้ได้บ่พี่อ๋อยอมมาละกว่าดิมาเปล่าแค่เนี่ยเมียပြောมาดิโอเคตบาเตยติดแต่ลูกทีนี้ค่ะอเมပြောได้อ่ะหมอพี่ผิดเสียยามเมเมปังกันยามเฮ้อเมไปล่ะไกลเนี่ยแหละเมอ๋อนี่สิปังกูပြောด่าเมอผู่ยองนี่สิปังกูกันยามเมไอ้นี่อผู่ยองนี่สิปังตะป่วนอ่ะเมเนี่ยผู้สาตักขักกูชาไปเมปังตะป่วนเมไกลมากันนะเปียวอ๋อเกยมาเมอเมตะป่วนเนาะอ๋อตะป่วนเนี่ยพอแห่เมไม่กังปั้นมาตะป่วนเนี่ยโอเคป่ะเมผิดอ๋อไม่ป่ะเมดิอ่ะสู้จั่วมาอเมต้องไก่ไม่อยากอ๋อต้องไก่นะอเมไปไก่อ๋อป่วยเลยอ่ะเอาเดี๋ยวนะแม่มาตาเลยโเนี่ยไม่มาได้กวนเนี่ย
တယ်လုံးအောင်ကောင်းဆိုရင်တော့အားကြပါဦးခုနကရောင်းလာလိုက်ပါဘာမေးရလဲဟာကျွန်တော်ကကျွန်တော်မရောင်းပါဘူးလူမှပုံကိုယ်လိုဖြစ်သွားပါတယ်ဟုတ်ပါဘူးလူပြောတာမဟုတ်ပါဘူးမင်းစီပန်းလို့ပြောတာဒါရောင်းမဟုတ်ဘူးခင်ဗျာပိုင်းရှင်အစ်စ်ပေါ်လာရင်ဒီဘုရားကျွန်တော်ဒီမှာခိုင်ဆောင်တယ်တကယ်တကယ်ပေါ့ဒီကနေပိုင်းရှင်ကခင်ဗျားလားမသိဘူးအာထိုင်ပါထိုင်ပါနမေဘလို့ခေါ်လဲမသိဘူးဆူဆာဒါလေးသမီးလေးသမီးဆက်နေသမီးဟာအဲ့ဆိုတော့ဒီနေ့စီပန်းလေးကိုရောင်းမယ်ဟာပြောပန်းရှင်ပေးမလို့ဆိုအဲ့ဒီပန်းရှင်ကိုပဲရောင်းနေရတယ်ဘယ်လောက်နေရမှာပေးပါမယ်။ဟုတ်ပါလေ။အနည်းစီကအရှူရအောင်ရှာနေရကြ။ဟုတ်ပါပြီ။လက်ကားစရာပါ။ဟုတ်ပြီ။လက်ဆောင်မယ်ဒီလိုက်။ကျေးဇူးပါပဲ။ကျွေးလား။အဲ့ဒါဆိုဖုန်းနံပါတ်ပေး။ဘယ်သူဖုန်းနံပါတ်ပေးလဲ။အော်အခုနင်းစီပန်းပိုင်ရှင်ဖုန်းနံပါတ်လေ။ပြီမယ်။ချစ်မဖုန်းပါ။ပါလေ။အဲ့ဒါဆိုရင်ရှေ့ဖုန်းနံပါတ်ကိုပြော။ဆမစ်ကောပေးလိုက်။ Okay ပါမလားယူရည်နဲ့ပါမလားTV ကြည့်နေရလေ
ဟုတ်ကဲ့ပြောပါကိုရဲ့လူထလားအဟုတ်ပါတယ်အခုပြောရစစစဟုတ်ပါတယ်ဟုတ်ပါရှင်ဘုရားမဟုတ်ကဲ့စစစအတန်လည်းမကောင်းပါလားဘာဖြစ်လို့လဲမင်းမေဖို့ဆူဆူအထင်းနဲ့လောနေတယ်ไอ้เธอเรียกโกยเล่นกันเนี่ยสู้ๆอะเทนล้วนเลยอ่ะวะปัญญาลงให้สูญเลยไล่ตากังกังโหไม่อยากได้จนเนี่ยโอ้เทนล้วนเลยนะบาญาเทนล้วนเสียชื่อเลยเอ้าเจออ่ะบ่ชิงเปล่าเลยมิมี่อ่ะแลไม่ขันอูကိုရီလင်ကအားကြောင့်သူစောင်းသူစိတ်လောက်ကူညီပါလားရှင်။အဟုတ်ကဲ့ဟုတ်ကျွန်တော်ဘာကူညီပေးရမလဲ။အေးဟုတ်လားဗျို့မင်းမင်းကိုရှင်းပြပေးပါလားရှင်။ကျွန်တော်ဘယ်လိုရှင်းပြပေးရမလဲ။ကိုရီလင်တဲ့သူစောင်းဘာမှမဟုတ်သေးပါဘူးဆိုတော့လေ။ဟုတ်ကဲ့ပါခင်ဗျာကျွန်တော်ရှင်းပြပေးပါမယ်။အဲ့တော့ဆက်မပေါ်ပါနဲ့။ဟောကျွန်တော်ဆွဆွရဲ့ဒိန်းလေးစားနေပေးပါလား။ညောပြရမှာပဲရှင်။ဒိတ်ချလိုက်မှာတော့။ဟုတ်ကဲ့နော်။ဟုတ်ကဲ့ဟုတ်ကဲ့တော့ပါကျွန်တော်။ဆွဆွလို့အေးရလေ။ဘောက်ထော်ပြီးသားရေ။မာလာလမ်းပါပါ။ကျန်နမက18ပါ။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လာခဲ့ပါမယ်ဆွဆွစိတ်ချပါနော်။မောင်ရဲ့တဲ့ရောက်လာလိမ့်မယ်လို့ထင်မှားဘူးကွယ်ဟုတ်ကဲ့ပါအနေကျွန်တော်တောင်းပါပါတယ်ကျွန်တော်ရှင်းပြပြစေအောင်တကယ်တော့ကျွန်တော်ဟာအတိုင်းဝန်းကြီးမှာမွေးဖွားတယ်မိကောင်းဖခင်သားသမီးတယောက်ပါအနေမိန်းကလေးတယောက်ကိုအခွင့်ရေးယူလို့လည်းစိတ်မျောကျွန်တော်ကလုံးဝမရှိပါဘူးအနေကျွန်တော်ထင်မလွဲပါနဲ့အားလုံးမမျိုးပြောတာပဲကိုရဲလင်းထံလူကောင်းတယောက်ပါလို့ဟုတ်ပါတယ်အနေကျွန်တော်လူကောင်းတယောက်ပါကျွန်တော်အန်ဒီရဲ့တူလို့သားလို့သဘောထားပါမိမသားတွေရွေးရှိရင်အန်ဒီရဲ့မိသားစုအတွက်ကျွန်တော်အားကိုးရရင်အန်ဒီရဲ့မိသားစုဝင်တယောက်လို့တတ်မှတ်လို့ရပါတယ်အစစအရာရာကျွန်တော်ကုညီနေနာရှိနေကုညီပါမယ်အန်ဒီဟုတ်ကျွန်တော်ဆွဆွဆန်နေရောတန်ငယ်ချင်းဖြစ်ခွင့်ရှိပါရဲ့နော်ဟာဖြစ်ပါလားအာကျေးဇူးများတင်ပါတယ်အန်ဒီအဲ့ဒါကျွန်တော်အထင်မလဲတော့ဘူးနော်ဟာအမေရှင်းပြီနော်အဲ့ဒီနေရောကောင်းပါရဲ့နော်အာကောင်းပါတယ်ကောင်းပါတယ်ဒါနဲ့ကိုရဲလင်းထက်ကကြောင်းတက်နေရောမလားအကျွန်တော်ကြောင်းပြီးသားပါပြီဘယ်နှစ်ထက်ကြောင်းလဲနှစ်ထက်ကြောင်းပါဟုတ်ပြီဘာဒီမေးနေရလဲအော်ဟုတ်ပါဘူးဘယ်နှစ်ခုနဲ့ကကြောင်းပြီးရလဲလို့မေးတာအော်ဒီရွယ်ရောက်မှတော့ကြာပြီပေါ့ဗျာအဲ့ဒါဆိုရင်စုစုနဲ့ကစိမ့်ဒက်တီဖြစ်ချင်းဖြစ်ခဲ့မှာเนาะဟုတ်လားစွစွကဘယ်ဘာသာယူထားတာလဲဗုဒ္ဓဘာသာလားအာကောင်းတယ်ကျွန်တော်လည်းဗုဒ္ဓဘာသာပဲဟုတ်ပါဘူးလေဟုတ်ဘယ်မေဂျာယူထားတာလဲလို့အာအီကိုဘောဆိုင်ကိုဘောဆိုင်ကိုလဲအီကိုလို့ပြောတာလေအာအီကိုလားအာကျွန်တော်ကလည်းမတ်နဲ့ပါခင်ဗျအချိုရီပေါ့ဟုတ်တယ်ကျွန်တော်ဟုတ်တယ်ဟာမဟုတ်ဘူးလေသင်ချာနဲ့ပြီးတာအဲ့ဒါပြောတာပါတခູ່ခုတော့ပါမှာမစတယ်လို့လေပါဟဲ့အာဘောကျွန်တော်တောက်ခဲ့ပြီးသားပဲခင်ဗျတောက်ခဲ့ပြီးသားပါပဲဟုတ်ကဲ့ရမင်းရယ်ဒီအချိန်ကအချိုရတိုက်ရမယ့်အချိန်လားခမင်းစားချိန်လေခမင်းစားရင်မပြောင်းရမယ်เนาะအဲရပါလေကျွန်တော်စားခဲ့ပြီးသားပါခင်ဗျမရဘူးမိသားစုဝင်ဖြစ်သွားပြီလေမမေပြောင်းလေအော်အေးအချိုရစားပြီးမှသွားပါကွယ်ရာဟုတ်အချိုဝဲကစားပြီးမှဘောင်လားလို့เนาะThank you.
လုံးကတော့ပုံမှန်ပါပဲမှပါကိုရဲ့မမေကပုံမှန်မလဲမမေကတော့ပုံမှန်ပဲပေါ့နည်းနည်းတော့တက်တာနေပြီတောက်စီလောက်နဲ့ရတယ်တမီးကတော့ဆေးတုံးထိုးရမယ်နော်ထိုးတာပြောမမေနဲ့တမီးနဲ့ဝေဒနာတူတူပဲဆိုတမီးကိုဆေးထိုးမယ်ဆိုမမေကိုလည်းထိုးရမယ်မမေမထိုးဆိုတမီးလည်းမထိုးဟောထိုးမှာပေါ့တမီးလေးရဲ့တမီးလေးရင်ထိုးလိုက်တမီးလေးပြီးမမေလည်းအာမရမရမမေရင်ထိုးမယ်你那是偷啊没有偷的怎么好的给谁偷不了了哦都听到我梦里面偷不了啊给没要后边嘞没有人谁偷没有人谁偷了没有的你要领来嘞小孩那么讲什么ပြီးတော့ရိုက်နေတာမင်းသမီးတော့မဟုတ်လားမဟုတ်ပါဘူးပုံနဲ့အပြော်နဲ့ပြီးတော့ရိုက်နေလို့ပြောတာအော်အဲ့ဆိုကျွန်တော်နဲ့ကအေးစစ်စစ်ခဏလောက်တော့ပြောလို့ရပါတယ်ကြားရေးပြောလို့ရတယ်အာကြားရေးတော့မလို့ပါဘူးကျွန်တော်ပြောချင်တဲ့စကားကလေနှစ်ခွန်းနဲ့ပါဟမ်နှစ်ခွန်းနဲ့ဟုတ်ကဲ့အဆန်ချင်လို့မဟုတ်ပါဘူးအလုဖိတ်လို့လားမဟုတ်သေးပါဘူးအာရွှေရှင်သားချင်းလို့မလားမှားတယ်ကျွန်တော်ပြောချင်တဲ့စကားနှစ်ခုနဲ့ဆိုတာစွစွဆန်ကိုလက်ထပ်ခွင့်တောင်းတယ်လက်ထပ်ခွင့်တောင်းอ๋อ sorry ပါ哦ကျွန်တော်အဆက်နေများကြုံသွားလာမသိဘူးခင်ဗျာတကယ်ဆိုရင်တတ်ထက်ခွင့်မတောင်းနေပါ propose အရင်လုပ်ရမှာမလား propose လုပ်တယ်ဆိုတာရည်စားစကားပြောမယ်ချစ်တယ်လို့ပြောမှာကို propose လုပ်တယ်လို့ပြောတာဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်စူးစူးဆန်အောင်ချစ်တယ်干嘛吧？人家人有啊，人会打比较。哎，怎么样？哎，怎么样嘛？我讲的喏，睫毛你嘛细点，鼻子点，喉咙又大点边，太差了，水多，哎，水多喏，八爷比较臭又多了。你说嘛，我奶啥奶，你奶奶说了吃五遍面没？怎么不有意思没？狗屁事故，天天天天你在扒嘞？啊？天宇，天宇。去去去！你这是不老老实实装阿爹喏？啊？这个牛公鸡哪来？三天鸡哪来？我们雷毛皮啊，不要做毛脚皮的棉袜呢，娘。啊！拄着得路哦，你这个好路，表表面得看嘞。是这样的，我急也急呀，我都怕他撇多哎。ခုနောက်ပိုင်းလူတွေကတယောက်နဲ့တယောက်မချစ်ကြလို့ဒီချိန်ထိငြိမ်းချမ်းမရသေးတာလူစားလေလူလာနောက်ခုအကြောင်းကိုပြောရမယ်ကောင်းပါလေနိုင်ငံရေးတွေမပါနဲ့လေအော်ဒီလိုပါလားဒီလိုပါလားဟိုကျွန်တော်တို့လေအေးစစ်စစ်စကားပြောလို့ရအောင်အဲ့ဒါတမလန် reflex တွေပါလေစားဟမ်စားမယ်လေပဲဆိုင်မှာလည်းပြောသမီးဘယ်သူ friends ကားပြောနေတာလဲကိုရဲနေတဲ့
ြောနေ။ဟာမမေးလည်းပြောခြင်းနဲ့။မမေးလည်းတဲ့။အန်တီပါ။သမီးညာဘာပြောနေလဲ။အန်တီ။ဘာမှမပြောခင်ဗျ။ဟိုလေကျွန်တော်နဲ့သူနဲ့ဘရိတ်ဘက်စားဖို့အတွက်လေဟိုလမ်းပြီးတော့ပြောနေတာပါ။ကျွန်တော်တို့စတူစားခွင့်ရှိပါတယ်နော်အန်တီဟိုကျွန်တော်အန်တီကိုလည်းဖိတ်ပါတယ်ခင်ဗျအော်အေးခွင့်ပြုပါတယ်ကိုယ်ခွင့်ပြုပါတယ်အန်တီတို့လာခဲ့မယ်နော်ဟုတ်ကဲ့ပါအန်တီဟောအဲ့ဒါဆိုရင်လေဟိုကျွန်တော်တို့ best side မှာစားမလဲဆိုတော့ကျွန်တော်စုစုဆန်ကိုပြောပြပါအန်တီကျွန်တော် message ပို့လိုက်ပါမယ်အေးပါအေးပါအေးပါဟုတ်ကဲ့ဒါပဲနော်အန်တီဟာတော့ဒီတော့ပေါ့ကွာပွားတော့ပွားပြီတော့မလို့မင်းကလည်းဘာပြောနေရလဲအာမနေ့ကမနေ့ကဦးရဲ့ breakfast ဒူစားမယ်တဲ့ခင်ဗျဆိုင်ပါလေ message ပြန်ပို့ပေးမယ်တဲ့သမီး message ပို့ပေးဟုတ်တယ် message ဆက်လာမယ်သမီးအပြင်မှာနေပူတယ်သမီးရဲ့နောက်ဆေးလက်တော့အောင်မယ်လေလာသမီးလေးအိမ်ထဲဝင်လာလာအိမ်ထဲလာနော်အေးလိန်လာလိုက်တာလာရှင်းထမှာပါနားပါလေကွယ်အန်တီတို့မိသားစုကလည်းမနဲ့ဆောင်ညံ့ဆောက်တာမစားတတ်ပါဒီနေ့ကလေကိုရဲနဲ့ထမွန်းနေမလို့လူကျွရလိုက်အာမဟုတ်ပါခင်ဗျာအန်တီရဲ့မိသားစုနဲ့မနဲ့ဆာမစားဖို့တိလို့ဧကနာပါရှင်မကအဲ့လိုပဲကိုရဲမထော်မလန်းနဲ့တိတ်ပြောတာကိုရဲနဲ့ထမွန်းနေဆိုဘာလို့ဖြစ်မလားဟိုတယ်ကြီးတွေပါနေလို့မှာပေါ့ကျွန်းညာနေကလားဟဲ့ဟုတ်တာပဲယမရလေလူဆုံရင်အထုတ်ဖြီမပြနဲ့နော်ဟုတ်ငယ်လေးတက်ကိုအားနာစရာကြီးအော်ရပါတယ်အန်ဒီရဲ့မိသားစုဝင်နေလို့ပဲရပါတယ်ကိစ္စမရှိပါဘူးအာစူးစမ်းဘာလို့သေးလဲမသိဘူးဘာလို့သေးလဲဆိုတော့ကော်ဖီနဲ့ရိုးစားလို့ရအောင်ဝန်ခန့်ရှင်ကောင်းတယ်ဟာမုံဟိုတမီးကလေအိမ်မှာဆိုရင်မနေ့ဆောင်မွေးငါးစားတယ်ပြီးရင်ကော်ဖီတောက်တယ်အဲ့ဒါပြောတာနော်အော်ဒီမှာတော့မွေးငါးမြောက်ဦးစုဆိုင်ရဲ့မွေးငါးစားခြင်းလည်းဆိုရင်လိုက်ဖို့ပဲလေရပါတယ်အခုမှလာရင်စားလို့ရပါတယ်မှားလာတာလေးကကောင်းပါလေဒါလေးတွေကြည့်စမ်းအုတ်ကူလေးကြာလာโอ้ยตัวดิโลเปียบาตัวไอ้มาซื้อเลยปาหมูโทรบาตัวอุ๊ดตกซ้าเนี่ยจ้ะแฮะอ่ะเวลาโอเคจริงๆมันก็เยอะแต่เนาะโอ้ยเล่นแทมาราดานี่ก็เลยจริงๆประมาณนี้เว้ยดิดีประกันเนี่ยซ้าเลยสวยตะทิท่าจ้ะเนาะวุชุนี่อาคอสู้ตัวนี่ตะเมียอ่ะดิญาติใต้เปียงน่ะตะเงินจีนเนี่ยတွေ့ဆိုญาติอย่างเปียงน่ะบลูมาပြောလို့မရဘူးမောင်ရဲလေးတက်ကူလေသူရဲ့ငယ်တင်ငယ်ချင်းလို့သဘောထားပြီးမျက်နှာပြောင်းနေတာအရပါတယ်အနေရဲ့အာမိန်းကလေးဆိုပေမဲ့လည်းအခုလိုပုံမှန်လင်းလင်းပြောတတ်ဆိုတတ်တော့ကျွန်တော်တို့ကြောက်စိတ်ကိုတရားသိရပို့ပြီးတော့မြန်သွားတာပါစိတ်ဆိုလို့ပြောရအောင်မေမိမိရဲ့စိတ်ကြမ်းမာရေးကြောင့်အခုလိုမျိုးမနှက်စားဘူးအပြစ်မှာထွက်မစားဖြစ်တာကြာပါပြီရှင်အန်ဒီရဲ့စိတ်ကြမ်းမာရေးဆိုတာကမောင်မောင်အန်တီကလေဟိုအာယုံကြောင့်အားနေတဲ့ယောဂအဲ့တော့လေဟိုစိတ်ပြည့်စုံမှုတွေပါတယ်များတတ်နော်သမီးနော်မမေကလည်းရှက်မနေပါနဲ့ခါခါကောက်သေးရဲ့လေဟာဟိုကောက်ဆိုတာလေဟိုအစ်အမြင့်တွေကြိုက်တဲ့အဲ့ဒီကောက်ပြောတာဟာဟာအဲ့ဒီဓာတ်ရူကတော့လေတက်ကြီးနိုင်ဖြစ်တတ်ပါတယ်အန်တီကိုလက်စတရောများလည်းပါပါတယ်ပါအနေနဲ့အစားအသောက်ကိုဒီဒီချာချာလေးညီပြန်စားမယ်ဆိုတော့ညီပြန်သက်သာကြောက်ပြောပါပါစီရင်ပါခင်စီရင်ပါမယ်ချစ်တဲ့မားလေးကိုခေါ်ရရရမင်းလည်းပါထူးအေးဒီငယ်ကလေးကနေအခုချိန်ထိနေတာမကင်းဘူးရိုးရိုးလိုက်တာလေစာမီဒေါက်တာနဲ့တော့ညီလည်းကြာနေရတာအာအနေနဲ့ဟိုဗီဒါစီရကြည့်လိုက်ရဲကျမ်းမာတယ်လို့ပဲနော်စူးစူးပြောတော့မှာမကြီးလေးနည်းနည်းချွတ်တဲ့နေသိတော့တယ်ယူဆိုင်ပါခင်ဗျာယူဆိုင်ပါဆိုင်ပါလေယူဆိုင်ပါလေတမီးလေးစကားတွေအများပြောနေစားလေးစားလိုက်အောင်လေတမီးဆိုင်ပါပေါ့မီးရဲ့နော်ကိုရလက်ထက်လဲစားလေဝတ်ချုံနဲ့အောက်ကူနဲ့အောက်ကူကမဖောက်ရဘူးအောက်ကူတော့ဖောက်စရာလား
ေးပေါ့ဗမ်းမဲဖောက်မှာတတိတိကြာဟုတ်တယ်လာနားလို့ဖဲလာအဲ့ဒီစားပါကြည့်ကိုလည်းကြာစစ်စစ်ဒီမှာလာဆောင်နေရတဲ့ကိုတိပဲနော်ဟောလာဆောင်စစ်စစ်ရဲ့အိမ်မှာကတနာရတက်နေလို့ပါပြောရမှာပြောလို့မထွက်ပါဘူးရှင်တကယ်တော့စစ်စစ်ရဲ့အမေကစိတ်ဝေဒနာတဲ့တယောက်ပါစိတ်ဝေဒနာတဲ့ဆိုတော့သာဝေဒနာရှင်တို့ရတယ်ဟုတ်ပါရဲ့အားအရောင်အန်နီကိုကြည့်ရမျိုးပြဖြစ်နေတာ哦ဟုတ်ပါရဲ့ရှင်ဘူလီကြည့်လို့လားမသိဘူးမင်းကဝေဒနာရဖောက်ပြောဆက်ဆိုလေအိမ်မောနေချလိုက်တယ်ညာဟုတ်ပါရဲ့ရှင်အားကြောင့်လေအစီအမရလည်းမရှိဘူးအခုညတားမဲ့လူလည်းမရှိဘူးအာကိုရမဲ့လူဆိုလို့ကိုရလေးတည်းရပဲပဲရှိရပါတော့လာမှလည်းအားထားလို့စူတီပြန်ရနေလာလဲစမ်းအော်အဲ့ဒါဆိုကျွန်တော်ဆွဆွအင်းပြတ်ဖို့ပေးရမှာမဟုတ်ပါဘူးဟိုအင်းပြတ်တော့မဖြစ်ဘူးကိုရလေးတည်းအင်းကိုစူဆိုခဏလောက်ခေါ်ပါပေးပါလားအဲ့ဒါအဲ့လိုလေဟုတ်ကျွန်တော်မမေကိုဘာမှကြိုပြီးတော့မပြောရသေးဘူးဆိုတော့ရှင်းပြရလဲခက်လိုက်ပါလေပြီးတော့ဆူရဲ့စိတ်ခေါင်လည်းထိခိုက်နေပါလေအဲဆူဆူကအိမ်ပြန်ဖို့အခက်အခဲဖြစ်နေရဆိုတော့အော်ဒီလောက်ပါလားကျွန်တော်တငယ်ချင်းကြော်စရာတော့အချောက်မှလေးအချောက်မှလေးအဲသူ့အိမ်မှာတော့ခဏလိုက်နေမယ်ဆိုတော့အနေလို့ရနိုင်ပါလေခင်ဗျာသူ့ရဲ့လည်းခက်ပဲအော်ဆူဆူမာရိုရှေအော်အိုကေအဲ့ဒါတပ်ပါအော်ဒီတက်အော်ဒီတက်အော်ဖြစ်မှာဖြစ်ရလေဆူဆူဆိုင်ကျွန်မစိတ်မကောင်းလိုက်တာတနာပါရဲ့ဟာဟာဟာအတန်ဆိုရင်မပြောစမ်းနဲ့ကြော်စရာတွန့်ရယ်စိတ်ညရဲ့ကြားတယ်အထုလို့ပဲခေါ်နေရလဲသူတကယ်အခက်အခဲဖြစ်နေတာအဲ့တော့နင်းသူ့ကိုခဏတော့အကူအညီဆောက်ရှောက်ထားရမယ်ဒါက propose လုပ်ထားရဲ့ main place ကနင်းသိတယ်နော်မလီနင်း protocol လုပ်ထားမှသိတယ်အေးအဲ့ဒါကိုခဏခဏထည့်ပြောနေနဲ့နော်သူ့ကိုငါညမလေးတယောက်ဆောက်ရှောက်ထားပါဒါမင်းအချိန်တိုင်းတာတော့ပြောပါဟဲ့နေရလဲသူ့အမေရဲ့ဝေဒနာတတ်တာသွားပြီဆိုရင်တော့လေသူ့ကိုအိမ်ပြန်ပို့မှာပေါ့ဩအဲ့လိုဆိုရင်ရပါတယ်ဆွဆဲအာမအာမငင်းနေနော်ဒီအိမ်ကိုကိုယ့်အိမ်လိုသဘောထားပြီးလွတ်လွတ်လပ်လပ်သားနေဘာမှအာနာစရာမလိုသိလားဟုတ်ကဲ့ပြောပါဟုတ်ကဲ့ရဲလင်းတက်ပြောနေပါတယ်ညစိတ်ကိုထိမှအန်ဒီရဲ့ဝေဒနာဆိုတာကလူတိုင်းမှာရှိပါတယ်အန်ဒီအနာသိရင်သိရှိဖို့ပါပဲအန်ဒီရဲ့အဓိကတော့အန်ဒီရဲ့ကိုယ့်ရဲ့စိတ်ကိုကိုထိချုပ်နိုင်မှုပါပဲခင်ဗျာညာအော်ဆူဆန်လားဆန်ကျွန်တော်တို့တို့နဲ့အတူတူရှိနေပါတယ်အန်ဒီကျွန်တော်တကယ်ချင်းအိမ်မှာပါကျွန်တော်တို့ကိုယ်တိုင်သူ့ကိုရှောက်ထားပါလေအန်ဒီ။ဟာစိတ်မပူပါနဲ့ခင်ဗျာ။လိမ့်စာပြေးလို့ရပါလေခင်ဗျာ။လာလာလာ။မဆူဆူတဲ့အမေလားခင်ဗျာ။မာနကွေ။ကြောက်တာ။ကြောက်အန်ဒီ။ဟဲ့မခင်ဗျာအန်ဒီ။ဟုတ်။တမီးလေ။တမီးလေ။ရှိပါတယ်အန်ဒီ။နာနာရည်နေသလိုတမိခဏမှပေးနာထားလားအဲ့ဒါအပြူရောင်းလေဘာမှစိတ်ကူစရာမလို့တိလာနေအဟုတ်ပါရဲ့အနီကြော်စရာတော့ငငယ်လေးက၆ခဲ့ငယ်၆ပါခင်ဗျဟိုဘက်ကွာလေး၆လာတာဟဲ့လူအဲ့တော့ဒီဝုန်းပြမလို့လေ
အန်ဒီစိတ်ပေါ်မှာဆိုလို့ပြောပြရတယ်။စုစုဆန်အိတ်နေလား။ဟဲ့မတည်ဘူးလေ။ဟိုနေဖုံးသွားပြောရကျွန်မခံရဝင်သွားတာပဲ။သူခင်ဗျာတချို့လုံးငူနေရတယ်ဆိုတော့လေပြန်မပြေးအချိန်လေအိတ်နေမှာပေါ့။အန်ဒီတမီးသွားမလို့ပြရမလား။မလို့ပါနဲ့ရော။ဘလို့စဲသူစိတ်ကိုအနာပေးထားတာပိုကောင်းပါတယ်မမကွာ။ကျွန်မတို့တူနေတဲ့ချစ်ခနောက်ဆောင်ကြတာပေါ့။ဒါပါကောင်းမှချင်လို့စီစဉ်မှာ။အန်ဒီအခုကျွန်တော်မရှင်းတာလေဆရာဝန်လည်းပါလာတယ်ဆိုတော့အန်တီရဲ့ဝေဒနာအနည်းငယ်စောင့်ကြည့်ရမယ့်အခြေအနေမျိုးလားခင်ဗျ။မောင်ရင်းလင်းချက်ကိုအန်တီရှင်းပြပါမယ်။တကယ်တော့အန်တီသမီးလေးရဲ့ဝေဒနာကိုပတ်ဝန်းကျင်ကတိမာဆိုလို့ဖုံးကွယ်ထားမှာ။စုစုဆန်ပါဝေဒနာများဖြစ်နေတယ်လေ။ဒေါက်တာဒေါက်တာပဲရှင်းပြလိုက်ပါအောင်ရှင်။ဆူဆူဆန်ကစိတ်ဝိဒနာခံစားနေရတဲ့ကျမရဲ့ patient တယောက်ပါ။အဲ့ဒါဆိုအယူပေါ့။အော်စိတ်ဝိဒနာခံစားနေရတယ်ဆိုတာအနီခံစားရတဲ့လိုမျိုးအာယုံကြောအားနေပြီးတော့စိတ်ဖြစ်စည်းမှုများလာအောင်ပြောရလားဟင်။မဟုတ်ပါဘူး။တမီးလေးစေကုတာကိုအတွက်ကိုအန်ဒီရပါတမီးရဲ့ဝိဒနာမျိုးဖြန့်ဆောင်နေရတာပါ။ဟုတ်တယ်ကဲစိတ်ကျမ်းမာရေချုပ်တဲ့နေရေ तू ကစွစွစပေါ်တော့ကျော်စီရဘင်းနောက်ပတ်တူပူဇော်နဲ့ဟိုကိထုတ်လိုက်အယူနဲ့ကဲတော့လို့ရတယ်ခါရခွေးလားလာခဲ့နော်ခုချိန်မှာမမင်းတော့ကိုပြန်လိုက်ခဲ့လို့တမီးတော့ပြုတ်ပြင်းမဖြစ်နိုင်တော့ပါဘူးမမင်းရဲ့ဟင်စုစုဆန်ဘာလို့ပြောနေရလဲဟုတ်သားပဲဟိုရှင်သားကြီးနေကျွန်မအခဏမှာမိုးဆိုလို့ရင်မတော်မရှိမတော်ငတ်နေတာဘာလို့ပြောနေရလဲဩမဟုတ်ပါဘူးအဲ့ဒီဂျင်ဘိုးဝင်လာရင်လေစားကြနတ်တိမ်မှာအဲ့လောက်ပြောတာနင်ကဆုံးတဲ့ဝင်မနောက်ကျမနဲ့အချောင်းပါဘာလို့လဲဘာလို့ရှေကွမ်းတာအရေးမကြီးပါဘူးချစ်မရှိမချင်ပြန်ကနေမကွယ်ဘူးအရေးကြီးပါတယ်နားနဲ့မပေါ်ဝါနဲ့နားပါတော့ခေါရီယာကကိုရီယာတမီးဟုတ်ပြီလေစူးစမ်းမင်းမင်းမင်းပြောတော့မင်းအိမ်ကနှင်ချလိုက်လို့ဘယ်တော့မလိုက်လာပါစို့အခုရဲ့အခုချိန်ကမှမဟုတ်ဘူးလုံးမနေပါနဲ့ဟေ့ဒီလိုက်စီဟုတ်ဟုတ်ပါဘူးညမုံလာဘူးဘယ်နေရာများဖိုက်တာလဲလို့တိတ်ဆိတ်တိတ်ဆိတ်ဘူးဘူးကရှင်းလို့ပြီးသေးဘူးနော်စူးစမ်းအဲ့တော့ဘောက်ပြရရှက်မလို့ဟောက်လေးစစ်စစ်ရယ်အဲတိတ်ကိုတိတ်မှာပေါ့ခုစစ်စစ်အနေနဲ့နေကောင်းပါပြီပြန်ဝင်လဲပါလာတယ်ဆိုတော့ပြန်လိုက်သွားမယ်နော်ဘောက်ပြောက်တယ်ပြန်လိုက်သွားလို့ဘယ်ဖြစ်မလဲသတို့သားလောက်ဖြစ်တယ်ကိုကိုရဲပါလိုက်ခဲ့ရမှာပေါ့ဒါဒါဒီတတိယချက်လက်မှတ်ထိုးပေးပါနော်ဘာလဲမလဲစစ်စစ်နဲ့ကိုကိုရဲတရားဝင်လက်မှတ်ထိုးရမှာလေရပြီတော့အယူပါလေဘာလို့လဲအယူอ่ะကျွန်တော်ကိုကျွန်မပြောတာပါအာအယူပါလို့ပါလို့အပြောလားဒီနေ့လိုက်ပြန်နေတာဟုတ်ရှင်းလုံးထားရင်လည်းပြောဘာနဲ့ထားသလိုပဲမနေကိုကိုကိုအလောက်တားလိုက်မယ်လို့ထင်မထားဘူးသီလားဘယ်ပြောနေတာမရွက်နဲ့ရှင်းပြချက်သွားလို့မဖြစ်သေးဘူးစုစုနဲ့ကိုကိုရဲ့လည်းမင်္ဂလာပွဲမှာအမေကပြင်ပေးရအောင်ပါလေ။ဝေါ်ဝါကွယ်ကိုပြင်ပေးအောင်ပါ။ဟောဘလူးသားနဲ့မတော်ပါနဲ့။ကိုရင်လိမ့်ပေးမှာ။ကျင်းတ်တဲ့။
မမေမိရဲ့မင်္ဂလာပွဲအတွက်တမီးအားလုံးစီစဉ်ထားပြီးပါပြီ။ဒါကလေမိရဲ့သရိုသမီးဝတ်စုံမှာကိုကိုရဲ့လက်ပြောင်းဝေးရမှာပါ။ဒါဆိုလိုက်ပါ။ကိုကိုရဲ့ဒူရိုးသားလမ်းဖြစ်တဲ့ကိုကိုရဲ့အတွက်လည်းသူကတန်းခွေမှားသွားပြီးပါ။ဘာ။ဘာဝေး။အဲ့ဒီအချိုးစပီးလိုက်ပါ။เอ๊ะดีแต่คาเมียผู้สาชิงตุ้ยบ่อัตวะก็รอเมียส่งลงก้านยามาอ๋อเมียลุบเปลี่ยนเมียอ่ะญะลงก้านน่ะดอกมาอยู่อยู่มันไม่ตีกันอ่ะส่งลงแกมาป๊าดิบ่เมียแฮ่หาสาวยามาอูเปียวดาส่งลงก้านเนี่ยเฉิงตุ้ยเนี่ยเมนคลียมาเมียผู้สาชิงอเสแฮ่แกกำลังมากำลังเปียก้านสุดแล้วแกมาแม่เมียดาใบแม่อเมต้าด้วยเฉิงอ่ะยังแน่นี่ดิเนาะดีแต่คาแม่มาอูย่าดอกมามังโง่ปั่นยะเมอเมียแลดีดกาเมยะพูซานักขะโกจี้ไปดาดีดกานอกซงเมดาบิอเมียสงลงก้านออกมาบ่ล่ะบ่เปียวเด้แฮ่มะกะมาโง่แกโง่แกบ่ทันน่ะဘလုံးသမားလားဟာလေခင်ဗျားချောကိုနင်းနာတော်တော်နာနေပြီမင်းကလေးနဲ့ယောက်ျားလေးမလို့ကြည့်နေရနော်ခင်ဗျာရံပြေးချင်လို့လားကျွန်တော်ပါလေဟောဟုတ်ကဲ့ဟုတ်ကဲ့ဟာခင်ဗျာခင်ဗျာမျက်မှန်နဲ့ဒုက္ခနဲ့မလို့လူဘယ်ဘောရအောင်ပို့ရလဲရှင်ကရောပါသေးတော့ပြောနေနှစ်ခါရှိနေပြီနော်သုံးခါဆိုရင်တော့မရဘူးနော်ဟာသုံးတော့ဟဲ့လားသုံးခါဆိုမရဘူးလို့ပြောနေတာတပြားမှမပေးနာဟာဟာကြီးတော့ဟာကြီးတင်ပါပြီမင်းကလေးနဲ့ယောက်ျားလေးမလို့ကြည့်နေရတော့ယောက်ျားလေးဆိုဆွဲရိုက်ပလိုက်ပြီအဲ့လိုမျိုးတော့လာမလုံနဲ့နော်ဟဲ့ဘာဖြစ်နေကြလဲမဆရာပတ်စံတောင်းနေရဟင်ခင်ဗျားဆရာဘယ်သူပတ်စံတောင်းလို့လဲဗျာဒီမှာနားနဲ့ဘာပြောလဲတငယ်ချင်းဟေးခင်ဗျားတငယ်ချင်းကျွန်တော်ချက်ကိုတက်နေနေမင်းတို့ချက်ကိုတက်နေတော့မမင်းမဘူးဘာကဒီမှာရက်နေဟင်ခင်ဗျားရက်နေရကျွန်တော်ချက်ပေါ်တက်ရက်နေတာလေပြီးတော့ပြောတော့လဲမကြားချင်စောင့်နေသေးရဲ့အဲ့ဘာသဘောလဲပြောဘာသဘောမှမဟုတ်ဘာသဘောမှမဟုတ်ငါလေးမဆိုးတော့ဟာဒီပိုင်းချက်ပြောနေရတယ်ဟာဟာအဲ့ဒါကြောင့်ကြားတယ်ဟုတ်လားဟုတ်လားသူ့ကြောင့်ပြောရင်ကြားတယ်တော်ရခဏတော့ဆောက်ရမလို့နေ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 ခင်ဗျာသွားလို့မရခင်ဗျာသွားလို့မရဒီကိစ္စသွေးရသားရဟုတ်မို့ဆိုတော့ဒါအောင်စုံနမ်းတော့ခင်ဗျာတကယ်ကျေကိုရင်းရဆိုကျွန်တော်အကုန်ပြောမပြောလို့ရကြည့်သွားမယ်နော်ကြည့်ပါလားမကြည့်ပါဘူးဟာအကုန်ပြောပြရမယ်နော်မကြည့်ပါဘူးခင်ဗျားရဲ့မျက်နှာလေးနဲ့ခင်ဗျားခံစားနေရတဲ့ဝေဒနာလေးဟာတကယ်တော့မလိုက်ပါဘူးဗျာ။နာမည်ကိုခင်ခင်လေးလို့ပေးထားလို့ဗျာ။နားလေးသွားလာပါနော်။ဟုတ်ပါရဲ့။ဟင်။အော်ဒီမှာကျွန်မရှင်းပါလား။ဟာ။သူကလေအဲ့လိုပဲနတ်ဆွန်တပြားချပြီးရှောက်ပြောနေကြတယ်။ဟုတ်တယ်ဟုတ်ကဲ့ကျွန်မသဘောကောင်းတယ်ဆိုတာသူသိရဲ့။သူရဲ့ကျွန်မနာမအကစားနေကြတယ်။ဟုတ်ပါရဲ့ဟုတ်ပါရဲ့။ဟေးဗျာ။ကျွန်တော်ချက်ကိုခင်ဗျားတတ်နေမိတာသွေးရိုးသားရိုးဆိုတာကျွန်တော်လက်ခံလိုက်ပါပြီ။ဟောကျွန်တော်တို့နှစ်ယောက်ကအခုလိုတိုက်တိုက်ဆိုင်ဆိုင်စုံတာဆိုတော့ပဋ္ဌာန်းဆက်ပေါ့။ဟမ်?ဟန်ဆာ?အော်ကျွန်မဟန်ဆာနဲ့ဘူစီစဉ်မရှိသေးပါဘူး။ဘာလဲ?ရှင်ကဟန်ဆာဆိုင်ဖွင့်ထားတာလား?ဒါဆိုလို့ရှင်စစ်ပလက်တွေပါရှိလား?ဟုတ်လေ။ဟိုကျွန်တော်ပြောတာဟန်ဆာမဟုတ်ဘူး။ပဋ္ဌာန်းဆက်။အော်ရိုးရိုးစစ်ပဲရှိရလား?
那他是骂了呀啦，谁要不打呀啦？哎，你跑来表娘的，都表哪里？新一代我表了，新一代。新一代？哦，对对对，他说那那个是我啦。新一代我们家了吧？新一代是新来的。嘿，你呀嘞，嘿，都我们新开嘛的，俺那是干，俺那新嘛，一百一百。对呀，看看嘞呀，你为的那看啥呢呀？这种家里呀？啊，没耐心，这么低价狗皮么啥奶嘛不？我不想不着面嘞。哦，说啥子呢？说他妈的。哦，这种表达嘞，哦，哪里呀？我也不拉了。爸表嘞？是，哎呀，这一表，都你还加工嘛不？爸嘞，是这么小块呀？哦，这种嘞，这一么表吧，我表，看面大苗椒都着姐姐家嘞喏。这么表达呗？都讲别人家吧，嘿，你家养的谁托你的？俺那个家管嘛不？啊，没管嘛，别。哦，看伢婆子啊，有点鸡蛋，哪里捏了么？听伢婆。哎呀呀，比比手的，没看到伢婆子没有包包的。哦，先啊，提包卡哟，地方有新进来啦。提包这点可以吧？先，他们没弄包的，这嘛呗，地方有新包的呢。蛮努努耶。这老娘呗，这个表演不搞么？听了不啦？OK， 表嘛。都要把你的名来表。加上别人的名。表。哪里大神？把手提到表窝里啊！怎么样？加上别人的名是对家了。这么硬的呀？这么没送我呀？是你们都对的。哎，我老着急的，妈嘞，别嘞，我别嘛，我弄着，阿嘴一出来搞回来吧，别下地玩去了，别哦，搬地都得摸地都把地玩去，不然回来的，你要马上，我得把烟吸了。啊，没个了吧，六十三。没个了吧？一条，没个，阿爷，等你去。一条，没个，阿爷，看下手镯。你妈，阿克亚嫂，在过年前，是。嗯，你嘞？啊。哦，你，家务，洗碗，啥了？嗯。啊。阿叔爷，没我。家，妹妹们，妹妹，姑娘，好，阿姑嘛好，走走，哎，走，妹，下一面拉到家里去，哎，哎，这有面料的，其他面差了完了，阿妈没追着，俺那叫，好，一百一百，我过年那天把啥嘛，阿爸没啥了，啊，就那干多了嘛。啊，刚刚没说就上他也没搞。我那得了面皮多了没得。啊，没皮包，就那我刚刚抓了没皮。抓来包呗。好好好。
ไอ้ดอกมาซ้อนขี่เลยอะพาลูกไอ้ดอกมาจนเราก็พูดเยอะเนี่ยสกายอยู่แค่นี้เดี๋ยวจะจ้าไปฮะเดี๋ยวจะที่เดียวมาแล้วจ้าไปดีละอ่ะสูตรจนเราคิดกันไม่ออกแต่ก็ยังจะเสียเยอะจังเลยแค่นี้น่าท้อไปมาเนาะโอ้ย เก่งเก่งเลยมาชีวิตอะไรตัวมันชิวสุดเลยอะไรเนี่ยจะนอนไม่มาแล้วอะไรมาด้วยจะนอนเก่งเก่งยิ่งสั่งสั่งเก่งเก่งอ่ะคุยอะไรชิวเลยจ้ะอ่ะลูกเราไม่เบี้ยวว่าเนี่ยจะนอนลิลลี่นั่นเนี่ยเบี้ยวเราคุณยังอยู่หรือเปล่า เดี๋ยวจะนอนบวชกูลงในชีวิตที่จะเอาเปล่าเข้าใจละฉันรู้แต่ใจมิวเน่ฉันมาหลอกจ้าอย่างโชคดีเลยไม่ดีเดียวดีสว่างพี่ไหนมาบ้างล่ะพี่ไหนน้องเก่งเลยเกลือเริ่มอยากคุยมิวเม่สวยคนนั้นพี่มันเน่พยายามมาจงเดินนั่นมาถูกอ่ะเราถึงจะนอนพักกันไปจ้ะอ๋อไอ้น้ำเลยมาล่ะ เชื่อยงจีนายบุกเราดูเราจะน้องยงจีสิจะไม่เก่งไม่รอจะน้องเคลียร์ยงจีบัวจ้วยสวยจะน้องมาดูเวทีสาสมาสมาสามจุ๊บจะน้องเวทีสาสมาสันเดอร์ชิมยามาที่สาสวยแล้วอะลูดาสิเคลียร์ยงจีน้อย อ๋อพี่อาว่าจะสาสุยแล้วรู้ไหมยิ้มมีดีอ่ะเดี๋ยวฉันพี่อาว่าจะสาสุยยังไงสุดท้ายเนาะฉันจะไม่ได้เข้าไม่ได้เก่งเก่งเลยยงจีอ่ะจะนอนพี่อาตัวพี่อาจะสาสุยไปพี่อาตัวจำเลยชุดของพี่อาตัวนะฮึเอวไว้ละแกเอ็งอาพี่อาจะเชื่อมาจะสาสุยยังไงเก่งเลยพี่รอเก่งเลยพี่เชื่อสู้คุณพี่บ้าง ไปกองรีบ้านเลยเฉยบ่เข้าไม่เลยจะนอนยาอ่อนลากี้บ้างไหมโอเคก็ไหนนะ ใส่มาเพียงนั้นเนาะ ก็
ไม่ใช่เดียร์เนาะเซนจิอาตุยเนี่ยเซนเนียบาเฮ้ยเจ้าเลยไม่ใช่เดียร์เนาะเซนจิอาตุยเนี่ยเซนเนียบาเฮ้ยอ๋อเอ๊ะสอรี่ใช่เดี๋ยวเราย่อตัวเลยนี่อะไรย่อตัวมีบ่มีมาพบด่าเอ๊ะตัวตามีบ่มีตัวนู้นนู้นเลยเกลี่ยถ้ากูเต้นนั่นนี่จะแข่งตัวกูจะเต้นเงินจีนเลยบ่ตัวเต้นตียาตัวจะเต้นไลน์เนี่ยเฮ้ยเชื่อเลยอาตุยไปยังไม่กี่สาวสู้สู้สิเนี่ยเชื่อหน้าบ่าด่าจริงๆยังไม่ว่าต้องแข่งต้องเชื่อส
မဆိုးတလောက်ကလေးနာနည်းနည်းလေးနေတာဟာနားလေးနေတယ်ရှင်းရလဲအဲ့လောက်ကြိမ်ပြောဖို့မလိုပါဘူးဒီမှာကြားပါတယ်ဟာလေသူ့ကြောင့်ပြောရင်တော့ကြားတယ်ဟုတ်ရေးလိုက်တဲ့နည်းနည်းလူနေကတငယ်ရဲ့ပြပါလားငါဘက်ကသူ့ကို propose လုပ်တာလေသူလက်ခံတယ်ဆိုရင်ငါသူ့ကိုလက်ထပ်ရေးလိုက်တဲ့ဖြစ်မှဖြစ်ရလေဟဲ့အေးလေငါတို့တင်တန်းတန်းတော့နေရတင်တန်းမှာကင်းတော့ဟုတ်တယ်လေတင်တန်းမှာဆိုလို့ရင်မြို့စိတ်ဝင်စားရင်မိတ်ကလေးမအမြိုင်မရှက်မကြောက်ဝင်ခိုင်းအဲ့မိတ်ကလေးမှာငါတို့လည်းပါဟမ်အခုတော့နင်နားလေးရဲ့လူရွေးချယ်သွားပြီဟုတ်လားရွေးလွန်သွားတာနင်ရဲ့ generation เนี่ยနားလေးရဲ့လူတွေဖြစ်ကုန်မှာဗောဟာစင်တီးယာဇင်လိုက်ကျသူများရဲ့အာမေကိုရောပဲဒါငါရွေးချယ်တယ်ဒီကူငါရှိရတာပေါ့ဗျာဟုတ်ပါရဲ့ခုနကပြောတဲ့စကားကိုခင်းနေကြလိမ့်လို့လားစင်ကောင်းမဖြစ်ပါဘူးသူတွေကဘာပဲပြောပြောခင်လေးကိုကိုပြောထားတဲ့ proposal ကိုဘယ်တော့မှပြန်ယူပေးမှာခင်လေးပေါ်မှာရှိရကိုယ့်ရဲ့သဘောထားဘာမှပြောင်းလဲမှာမဟုတ်အဲ့ဒါကိုယ့်အတတ်နဲ့ရှင်ပြီးခရီးပေးတယ်ဘာလို့ရှောင်းလာဆက်ဆုံးရလို့ဖြစ်မျိုးရနောက်ထပ်ကြုံလာမယ်ဆိုရင်ခရီးမဆိုင်ဘူးကိုယ့်စိတ်ထဲမှာရှိရတယ်ကွာကိုခင်လေးနဲ့တွေ့ပြီးတော့ဘဝတစ်ခုထူထောင်မယ်အဲ့ဒါရောက်ချာစကားခင်လေးကိုယုံကြည်ရဲ့ကဲဒါဒီခရီးမလေးပြရအခုဒီရောက်လာပြီမမေကဘယ်ချိန်လေးဆောင်ပါလဲမမေကလေတာရီသမီးရဲ့ကိစ္စဆွေးနွေးဖို့လာတာပဲအေးစစ်စစ်ပေါ့ဒါမမေဒီကိုလိုက်လာတာဆွေးနွေးလို့မဟုတ်ဘူးနော်သူ့အဖေနဲ့တွေ့ပြီးပြောစရာရှိတာပြောရှင်းစရာရှိတာရှင်းမလို့ဟဲ့မမေကဘာရှင်းမှာလဲဒါနဲ့သူနဲ့ကိစ္စရှင်းမှာလေမမေကလေဒါနဲ့သူနဲ့ကိစ္စရှင်းစရာမှမလို့ပါမမေကလူကြီးချင်းဆွေးနွေးရမှာလေโอ้ซุยนุยอ่ะอ๋อตูเนี่ยตาเนี่ยมันมีตะบ้อบ้องตู่ล่ะป่ะหอดเลยตูอ่ะมันไม่ชวนมามันขึ้นไหนน่ะเมเมอ่ะแหละเคเคเล้มาอาจารย์อายุเนเน่เล้ชู้ได้ล่ะล้วนอาจารย์บาอ้าเนี่ยจะมาไม่ใช่หรอกเมเมอ่ะเอ้อน่ะเมเมไม่ติดหูตาอั่วเมเมซึ้งซ่าท่าได้ชุยมาสู่ล่ะดีจะๆปี้ๆสู่เมนคลิมอยู่เว้ยพี่อ่ะเมเมเอ้ดีขึ้นจริงแต่มาอาจารย์อายุชู้ได้ได้หาก็တော့เมเมอ่ะกู้โลยะบาได้เฮ้ဝင်နာကနာဖြစ်နေရေဟောတို့မျိုးရွစံပါလေအဲ့လိုအပမခံနိုင်ဘူးသားပုံရမျိုးနဲ့ဆိုရင်လေသူ့တက်တာလေမင်းကြီးမရနိုင်ရေနော်မမေပြောတဲ့မင်းကလေးဆိုလို့ရှိရင်ဘာမှပြောကြပြင်းမရှိဘူးမမေပြောတဲ့မင်းကလေးဆိုတာအခုချိန်ထိသားနဲ့မတွေ့ဘူးသေးဘူးဖုန်းနဲ့မှလည်းတစ်ခါပဲတွေ့တယ်အစ်စ်မပြေဘူးပြီးတော့သားဝါသနာပိုင်းအလုပ်ကိုလည်းနှိမ့်နေဟဲ့နှိမ့်နေလို့ပဲဟုတ်ပါမလဲတမီးလေးကအတွေးမင်းတို့ဘုသူတော်ကိုကြဲလေမေမေမေကပါသူ့ဘက်ကနေပြီးသားဝါသနာပိုင်းအလုပ်ကိုနှိမ်ဦးမလို့လား
မမေပြောတဲ့ကိစ္စလုံးဝမဖြစ်နိုင်ဘူးနော်မမေမမေရဲ့စကားတိုင်းမှာတလအတွင်းတလတက်မဲ့မိန်းကလေးကိုရအောင်ရှာနိုင်တယ်လေမမေကအခုတွေ့ပြီလေမမေကလေးတိုင်းမှာပေးစားတော့ပေါ့ဟုတ်ပြီအဲ့ဒါဆိုရင်ဒါဒီမိန်းကလေးကိုလက်ထက်မယ်ဆိုတော့တေချာသွားပြီပေါ့မမေရသဘောမတူဘူးဆိုရင်လည်းဇွတ်ယူမှာပေါ့မမေตาตะตะลงมิมิยะสกาวน้าตองเก็บไปมิมิดีตะคาวตาบักก็เปลี่ยนจีไปมาก้าวมิถ้าสู้ยินตู้ผียอมล่ะเนตาเนมิมิเนี่ยยินหญิอ่ะมิมิบ่าวหญิมาเลยเปาะมามิมิมิตะบ้อไม่ตู่เด้เมนคลีโอมิมิอ่ะละขั่นไปได้มั้ยสู้တော့ตาอ่ะแหละมิมิตองสู้တော့ไล่ย้อไปได้มั้ยเอ้อล่ะบาแล้วสู้တော့ดันซ่าเตี่ยวผียัดดีมั้ยยวยแจกกูဖြတ်ไปได้มั้ยမမေအဲ့တော့မဆိုင်ဦးတင်နေမမေဟာဟမ်ဘာလို့မဆိုင်ရမှာလဲဒါဆွေးနွေးနေတာလေမိမိဘက်ကအတက်နိုင်ဆုံးလိုက်ရောပြီးပြီနော်အဲ့ဒါဆိုတော့ဒါဒန်ဆာတယောက်ရဲ့ဘဝကိုမဆုံးလို့နိုင်လို့ဆိုရင်သူ့ကိုလက်မထက်ရတော့ဘူးလားဒါပဲပေါ့ရက်ဆက်လိုက်တာမမေဟာအော်မိဘကိုလည်းစဉ်းစားပေးရုံလေမမေကသူ့ကိုတစ်လုံးချွေးမတော်အောင်မှာပြောနေရတယ်ကိုရိုနီယာအတွက်အခက်အခဲပြဆိုနေရပါဘာတို့ပဲယူချင်ပါမယ်မြေတေးချလို့လားစာရွက်စာတမ်းနဲ့ဂရီးပေးရမှာตาลงเลยมั้ยตากรีไปไปคู่เฉยมาตาบัวด้วยอุษาไปอ่ะมาทีมเองเลยไปผิดตัวไปมั้ยเก๋มองชื่อสวยวนลาแก่เหรออันนี้ดีกว่าမင်းကကြိုတင်ပြင်ဆင်လာတာပဲမိပါဆိုတာတာသမီးတဲ့တခွကြုံရတယ်လေကဲဒီစာရွက်ပေါ်မှာတာဂရိပေးမဲ့အကြောင်းအရာကိုရေးပြီးရင်လက်မှတ်ထိုးဒါအတီပဲနော်စိတ်ချပါမမေရဲ့တာပါချက်ချဂရိပေးမှာပါတော့ပါတော့เนาะကိုရီးရဲ့စံတော်စိန်တော်ရှင်ဖြစ်ပါတယ်ဒါမမေကိုပေးရမယ်ခတိပါကိုဘက်ကကြည်ကြည်နဲ့နဲ့ပေးရပါခင်ဗျာခင်ငယ်လေးလေကိုလည်းပဲကိုမေ့နေပြီလားအင်းလေးမဟုတ်ပါဘူးမိုးမြင့်စံဘယ်မိုးမြင့်စံမမေရွေးထားတဲ့ချွေးမတော့ဘူးတော့တိုင်တပည့်ကအပေါ်တက်မှရှိရဲ့ခဏလေးစဉ်းစားလိုက်မယ်ညာမေဘာလဲမမေရဲ့တောက်ယူအောင်လို့မလုပ်ပါနဲ့မမေကဟာဘုချက်ဆောင်ထိုင်ချက်ပါထိုင်ချက်တက်တောင်တက်တာဟောခုချင်းချင်းနေတယ်နော်ဟာသာမုံမဆိုင်တို့ကြောက်သွားမင်းပြင်နေပြီးဆိုရင်မဆက်ခမရသားဘိုက်စကုတ်မင်းသားရယ်ဝင်ရိုက်လို့ဟောလူမြောက်နေဟွာဟွာအဲ့ဓာတ်ပုံနေရတယောက်ဟုတ်တယ်လေရှင်လေဟောတယောက်ပုံကိုလုံးချမီပို့ရပါလေပြီးပြီပေါ့မကြည့်ပါဘူးနားလေးချင်အောင်ဆောင်ပြီးလူရောယူလုပ်တဲ့ကိစ္စကိုရှင်းအောင်
ီမှာကလေးရပေးလိုက်ရမယ်အရင်နေ့ကကြည့်ရနော်အိုးဓမ္မကလည်းလေမင်းကြီးကြောက်ရဲ့တိတ်ခါကိုထဲ့မတွက်ဒီနေ့အရင်နေ့ဆုံးပြဖန်နေရတာပဲဒါလည်းလူကြီးရဲ့ခိုင်းလို့ဟုတ်တယ်လားအဲ့ဒီသမီးအိမ်မာလေးရသူ့ပြေစကားကိုလုံးဝနားထောင်တာကားနဲ့ကိစ္စကိုလည်းဒီနေ့စစ်စစ်နဲ့တိုင်ဖြစ်အောင်ဒီလိုချင်းမျိုးဖန်နေခဲ့ရဓမ္မလည်းတယောက်စိတ်တယောက်ကြည့်ကြမှာပါအာမေမေသားသူနဲ့ပတ်သက်ပြီးဖြစ်လာတဲ့တန်ရုံးစင်ဟာအလုပ်ယူထားရတယ်မို့ခံနေရတယ်မို့အဲ့ဒါအတိဒီသားစီရမမီးကအဲ့စကားမျိုးပဲကြားချင်တယ်ဒါကြောင့်လည်းဒီကလေးကိုတောင်းခဲ့ရတာပေါ့အဲ့ဒါစားနဲ့ဘာဆိုင်လို့လဲမေမေကစိုင်းတာပေါ့တမီးလေးကိုတောင်းပလောက်ချင်တယ်ဆိုတော့သိချင်တော့ပြီးတော့ဒီလေးမူးမြင့်စာမေတို့စီစဉ်ထားတဲ့ main clay ဆိုတာသားတီးခဲ့စိတ်ညာပြောင်းသွားတယ်မေမေရဲ့ဖူးစာနဲ့ခက်နဲ့ကြုံလာပြီးဘလို့မှပြောင်းလဲယူလို့မရပါဘူး။ဒီအဲ့ဖူးစာနဲ့ခက်ကဘလို့ချင်းတို့ဖန်ပြီးလို့လည်းမရဘူး။အဲ့ဒါဆိုလို့ရှိရင်ရှင်ပေးထားတဲ့ကတိကအတီးပေါ့။အတီးပေါ့။မိုးမြင့်ဆံပဲဖြစ်ဖြစ်ခင်ခင်လေးပဲဖြစ်ဖြစ်ဘိုးရီကချရမင်းကလေးကမင်းပဲ။ဟာဘာလို့တာလဲ။ဖြစ်ဖြစ်ရှိရတော့နိုင်မချင်းတယ်။အကေကရုကရုတော့ကြားပါလေကွာလူငယ်တွေကိုနားလဲပါလေ။မင်းတို့ရင်ထဲကစန္ဒရှိတယ်လေလွတ်လွတ်လပ်လပ်ကဲမဆွေလူငယ်ချင်းအဆင်ပြေကြပြီဆိုတော့ကျွန်တော်တို့မိဘတွေဝတ်တရားရှိတဲ့အတိုင်းစီစဉ်ကြဖို့ရှိကြတော့ကောင်းမှာပေါ့ရှင်နေကောင်းရတဲ့ရွေးပြီးစီစဉ်ကြတော့အဲ့ဒီသူတို့အိတ်ဖိုင်လေးခဏလာတော့ဟုတ်ကဲ့အဲ့လားဘာလို့လာလဲမလို့တော့ဘူးလေမာလေအရှင်နဲ့တူတကယ်တကယ်ဘောမေမေဘာပြန်ခွေးမှာနော်ခေတို့မဟုတ်ကတက်ပြီတာဟုတ်လားဟုတ်တာဘောစမ်းလားဒီနေရာမှာစမ်းနေမယ်